ဋ္ဌာန်းဆိုတာကအလွန်ကျယ်ပြန့်ပြီးတော့ကြီးမားလှတဲ့အတိုင်းအတာရှိတဲ့ဉာဏ်ကြီးတစ်ခုပါဒီကနေ့မြန်မာနိုင်ငံမှာထိုအရပ်ဒေသမှာအတန်မဆဲပဋ္ဌာန်းပွဲများကျင်းပပြီးတော့ပဋ္ဌာန်းပါဠိတော်ကြီးတွေကိုရွတ်ဖတ်ပူဇော်နေကြတာဖြစ်သောကြောင့်ပဋ္ဌာန်းကျမ်းလာပါဠိနဲ့ပတ်သက်ပြီးကြာဘူးနာဝရှိနေကြတယ်ပဋ္ဌာန်း24ပစ္စည်းဆိုတာကလည်းတော်တော်များများသိပြီးတော့နေကြတယ်ဟေတုပစ္စယောအာရမဏပစ္စယောစသည်ဖြင့်လူတိုင်းလောက်နီးနီးမြန်မာနိုင်ငံမှာပဋ္ဌာန်း24ပစ္စည်းအကျဉ်းလောက်ကိုတော့သိနေကြနောက်တစ်ဖန်အရာထဲမှာပြောကြတယ်တဦးတဲ့တဦးအကြောင်းကျိုးညီညွတ်လို့တွေ့ကြုံဆက်ဆံကြတဲ့အခါမှာပဋ္ဌာန်းဆက်နဲ့ဘယ်သူကစသုံးတယ်မသိဘူးအဲ့ဒီစကားလည်းပြောလို့ရှိကြတယ်ပဋ္ဌာနာဆိုတဲ့ပဋ္ဌာန်းနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေမြန်မာပြည်ကအမတမယဉ်နှီးတယ်ဆိုတာသိတာတယ်သို့တော့ပဋ္ဌာန်းတရားဟာဘာကိုအဓိကထားဟောနေတယ်လဲလို့ဆိုတာကိုတော့တတိပြုမိမှပြုမိပါလိမ့်မယ်စာအုပ်ထဲကပဋ္ဌာန်းကိုတော့အမတမကြီးမားတယ်ခြေပြန့်တယ်လို့ဆိုပြီးဘုန်းကြီးတို့တွေဟာစာအုပ်ထဲကပဋ္ဌာန်းကိုရည်ညွှန်းပြီးတော့ပြောနေကြတာများတယ်ဒီကနေ့ခန္ဓာကိုယ်ထဲမှာရှိတဲ့ပဋ္ဌာန်းတွေ့အောင်ရှာဖို့လိုပါတယ်လက်တွေ့ဘဝကိုပဋ္ဌာန်းနည်းဖြင့်လေ့လာသုံးသပ်ခြင်းလို့ဆိုတော့တကယ်စင်စစ်မြတ်စွာဘုရားဟောထားတဲ့ပဋ္ဌာနာလို့ခေါ်တဲ့ conditional relation အကြောင်းတရားနဲ့အကျိုးတရားတစ်ခုနဲ့တစ်ခုဆက်ဆွဲပြီးတော့ဖြစ်ပေါ်နေတယ်ဆိုတာလူသားတွေနဲ့ပတ်ဝန်းကျင်ကိုပြောတာပါဘုန်းကြီးတို့ဘဝမှာရရှိထားတဲ့ခန္ဓာရုပ်ခန္ဓာနဲ့နာမ်ခန္ဓာသို့မဟုတ်ခန္ဓာ၅ပါးထိုခန္ဓာ၅ပါးဟာအကြောင်းနဲ့အကျိုးနဲ့အပြန်အလှန်ဆက်သွယ်ပြီးတော့တည်ရှိနေတယ်ဆိုတာကိုဘုန်းကြီးတို့သဘောပေါက်ဖို့ပါဘယ်လိုဆက်သွယ်နေတယ်ဆိုတာပဋ္ဌာန်းကျမ်းကြီးရဲ့ဤစနစ်နဲ့တစ်ခုချင်းပြောမယ်ဆိုလို့ရှိရင်အချိန်ပေါင်းတော်တော်ကြာရက်ပေါင်းတော်တော်ကြာပဋ္ဌာန်းအကြောင်းဟောရပြောရရှင်းရမှာပါသို့တော့ပဋ္ဌာန်းရဲ့သဘာဝပဋ္ဌာန်းဆိုတာမိမိတို့ဘဝမှာဘယ်လိုဆက်ဆက်နေတယ်ဆိုတဲ့ perspective view ကိုတော့ဒီကနေ့သဘောပေါက်သွားဖို့ဘုန်းကြီးတို့လမ်းညွှန်နိုင်လိမ့်မယ်လို့ယုံကြည်ပါတယ်ပင်လယ်မမြင်ဘူးတဲ့ပုဂ္ဂိုလ်တွေကိုပင်လယ်ကမ်းစပ်ခေါ်သွားပြီးပင်လယ်ဆိုတာဒါပဲဟဲ့ကမ်းမမြင်လမ်းမမြင်အမတန်မှကျယ်ဝန်းပြီးတော့အမတန်မှနဲ့ဆိုင်တဲ့ရေပြင်ကြီးကိုခေါ်ရလို့ပင်လယ်ပြင်ကြီးကိုလက်ညှိုးထိုးပြလို့ကြီးလိုက်ရတဲ့ပုဂ္ဂိုလ်တွေကမင်းတို့ပင်လယ်ဆိုတာသိပြီလားလို့ဆိုရင်သိပါပြီမြင်ဘူးပြီလားဆိုရင်မြင်ဘူးပါတယ်ဒီလိုပဲပြောကြမှာပါဒီကနေ့လေကမ်းဆက်ကရပ်ပြီးတော့ပင်လယ်ပြင်ကြီးကိုလက်ညှိုးညွှန်လိုက်သလိုပဋ္ဌာန်းရဲ့သဘာဝအကြောင်းတရားတွေမိမိတို့ရဲ့ခန္ဓာကိုယ်မှာမိမိတို့ရဲ့ဘဝမှာဆက်ဆက်ဖြစ်ပေါ်နေပုံကိုညွှန်ပြပါမယ်ဘုန်းကြီးတို့ဒီလူလောကမွေးလာတာကိုက
ပဋ္ဌာနလို့ဆိုတဲ့အကြောင်းအကျိုးတွေဆက်ဆက်ပြီးတော့မွေးလာတာဘဝမှာရှင်သန်နေတော့လည်းပဲအကြောင်းအကျိုးတွေဆက်ဆက်ပြီးတော့ရှင်သန်နေကြတာနောက်ဆုံးဘဝဏီကုံချုပ်သွားတဲ့အခါမှာလည်းပဲဟောဒီအကြောင်းအကျိုးတွေဆက်ဆက်ရှင်သန်ပြီးတော့နေဦးမှာတန်တရားတွေကမထွက်သေးသမျှကာလပတ်လုံးအကြောင်းနဲ့အကျိုးနဲ့ဆက်နွယ်ပြီးတော့ဘုန်းကြီးတို့ဘဝဟာမွေးဖွားလိုက်အိုမင်းသွားလိုက်သေဆုံးသွားလိုက်ထပ်မံမွေးဖွားလာလိုက်အိုမင်းသွားလိုက်သေဆုံးသွားလိုက်နဲ့ဒီလိုဘဝတန်တရားဆက်ရဟကြီးတဲ့မှာအဆက်မပြတ်လဲပတ်သွားလာနေရတာဟာဘယ်လိုအခြေအနေတွေနဲ့ယက်တည်ပြီးတော့လဲပတ်သွားလာနေတာလဲအကြောင်းတရားကဘာလဲဘာကိုမိတည်ပြီးတော့ဒီလိုဖြစ်နေတာလဲလို့ဆိုတာဟာပဋ္ဌာန်းကိုသဘောပေါက်လို့ရှိရင်ဘယ်အကြောင်းကြောင့်တို့တွေဟာဒီလိုလဲပတ်သွားလာနေရတယ်ဆိုတာသဘောပေါက်မှာပါဘုရားမြတ်စွာရဲ့ပဋ္ဌာန်းတရားကိုမသိတဲ့ပုဂ္ဂိုလ်ကြတော့တို့တွေဘဝတန်တရားတဲ့လဲပတ်သွားလာနေရတာသို့မဟုတ်လူဘဝရလာတာဟာတကုရှင်တယောက်ကဖန်ဆင်းလို့ဆိုတဲ့အတွေးတွေဝင်လာတယ်အဲ့ဒီတကုရှင်ဆိုတဲ့အတွေးဟာတကယ်စစ်မှန်တဲ့အကြောင်းတရားကိုမဖော်ထုတ်နိုင်လို့မမြင်နိုင်တဲ့အရာတစ်ခုကိုလက်ညှိုးညွှန်ပြခြင်းသာဖြစ်ပါတယ်လောကမှာပမာပြေမှာခေါ်တဲ့အခေါ်အဝေါ်ကလေးတွေရှိတယ်နတ်ရည်တွင်ဆိုတဲ့စကားလေးတူးတဲ့လူမရှိဘဲနဲ့သဘာဝဖြစ်နေတဲ့ရေတွင်ကိုနတ်ရည်တွင်လို့ခေါ်တယ်တစုံတစ်ယောက်ကတူးထားတာမဟုတ်ဘူးတူးတဲ့လူရှာမရလို့နတ်ရည်တွင်နတ်တူးတာလို့ဒီလိုခေါ်တဲ့သဘောအဲ့ဒီသဘောကပရမညာထွက်တဲ့မုတ်ခုတ်ရောက်သွားလို့ရှိရင်မုတ်ခုတ်ကလူတွေခေါ်တဲ့ဝေါဟာရတစ်ခုနဲ့နှိုင်းရှင်ကြည့်ရင်ပေါ်လာလိမ့်မုတ်ခုတ်ကလူတွေကကြောက်တူးတဲ့အခါမှာအဲ့ဒီတူးတဲ့ကြောက်တွေထဲမှာအိုးလေးဘက်လေးတန်ချောပြီးတော့သဘာဝကိုကလူလှုပ်ထားသလိုပဲကြောက်ပွင့်ကလေးတွေတစ်ခါတရံပါလာတတ်တယ်အဲ့ဒီကြောက်ပွင့်လေးတွေကိုနတ်သွေးလို့ခေါ်တယ်သူတို့ကသွေးတဲ့လူမရှိဘူးမသိဘူးလေတွင်းထွက်ကိုကအဲ့ဒါလိုလေးဘက်ထောင်ကလေးတွေပြီးပြီးပြင်းပြင်းလေးသွေးထားတဲ့ကြောက်ကိုနတ်သွေးလို့ခေါ်တာဘာဖြစ်လို့နတ်သွေးလို့ခေါ်တာတော့သွေးတဲ့လူရှာမတွေ့လို့ပြောတာအေးသူ့မှာတော့သူ့ဆိုင်ရာအကြောင်းရှိမှာပေါ့အဲ့ဒါလို့ပဲလောကကအကြောင်းရှာမရလို့ရှင်နတ်ကိုသွားပြီးတော့ညွန့်တတ်တယ်ဆိုတဲ့သဘောကိုပြောတာပါဒီကနေ့ဗုဒ္ဓမြတ်စွာကပဋ္ဌာန်းတရားတော်မှာအကြောင်းတရားတွေကိုရှာပြထားတယ်အဲ့ဒီအကြောင်းတရားတွေကိုသိလို့ရှိရင်မစီဆိုင်တဲ့ဝိသမဟေတုလို့ဆိုတဲ့မမှန်ကန်တဲ့အကြောင်းတရားတွေအကြောင်းမဲ့ဖြစ်ပါတယ်ဆိုတဲ့အဟိတုကအကြောင်းကိုလက်မခံတဲ့အယူဝါဒတွေမှားယွင်းတဲ့အယူအဆတွေဖယ်ရှားပြတ်နိုင်မှာဖြစ်ပါတယ်မှန်ကန်တဲ့အယူဆတရားကိုဖော်ထုတ်နိုင်မှာဖြစ်တယ်ဒါကြောင့်ပဋ္ဌာန်းတရားတော်ကိုလေ့လာသင်ယူရတယ်ဆိုတာမိမိရဲ့ဘဝခရီးကိုကောင်းကောင်းနားလည်ပြီးတော့ဘဝလမ်းကြောင်းဖြောင်းဖြောင်းတန်းတန်းနဲ့ရှောက်လှမ်းပြီးဘဝခရီးအဆုံးသတ်တဲ့ဤဘဝနိရောဓဘလို့ရှာရမယ်ဆိုတဲ့စနစ်တွေပါဟောဒီပဋ္ဌာန်းကျမ်းကြီးကိုလေ့လာလိုက်လို့ရှင်အစစ်မှန်အကြောင်းအရာတွေကိုတွေးရှိသွားမှာဖြစ်ပါတယ်ဘုရားမြတ်စွာကအကြောင်းတရားတွေကိုဖော်ပြဖို့အတွက်24မျိုးသောစွမ်းရည်တတ္တိ24ပစ္စည်းကိုဖော်ထုတ်ထားပါတယ်24နာရီဘုန်းကြီးတို့အသက်ရှင်နေကြတဲ့
တနေ့တာမှာ24နာရီမှာ24ပစ္စည်းဆိုတဲ့အကြောင်းတရားတွေနဲ့ယက်တည်ပြီးအသက်ရှင်နေကြတာနော်24နာရီမှာ24မျိုးသောပစ္စည်းတွေတတ္တိလို့ဆိုတာ energy တဘာဝတရားတွေမှာဆိုင်ရာစွမ်းအားလေးတွေစွမ်းအင်လေးတွေရှိတယ်အဲ့ဒီစွမ်းအင်လေးတွေတစ်ခုနဲ့တစ်ခုပေါင်းလိုက်တဲ့အခါစွမ်းအားလို့ဆိုတဲ့ force တွေဖြစ်လာတယ် energy တွေကနေပြီးတော့ force ဖြစ်လာ24ပစ္စည်းဆိုတဲ့စွမ်းအင်တွေကအကြောင်းတရားနဲ့အကျိုးတရားနှစ်ခုပေါင်းစပ်လိုက်တဲ့အခါစွမ်းအားဖြစ်လာပြီးတော့ဘဝတစ်ခုဖန်တီးပြီးလှုပ်ရှားလာတာဖြစ်ပါတယ်ပဋ္ဌာန်းတရားရဲ့အနေအထားကိုဘဝနဲ့လေ့လာကြည့်ရအောင်ထင်ရှားတာလေးတစ်ခုနဲ့ပြောပြဟေတုပစ္စည်းလို့ဆိုပါစို့ဟေတုပစ္စယောဟေတုဆိုတာဘာကိုပြောတာတုံးဆိုရင်လူသားတွေရဲ့စိတ်တဏ္ဍာထဲမှာနှစ်သက်စရာမျက်နှိုးစရာအာယုံလေးကိုတွေ့တဲ့အခါမှာလူချင်းတယ်ကြိုက်တယ်ဆိုတဲ့သဘောလေးပေါ်လာတယ်အဲ့ဒီလူချင်းမှုတွေ့တာမှုဆိုတဲ့သဘောလေးကိုအဘိဓမ္မာဝေါဟာရကလောဘလို့ခေါ်တယ်ဒါလေးပေါ်လာတယ်ကိုမနစ်မြို့တဲ့အာယုံနဲ့ဆုံတဲ့အခါကျတော့မကြိုက်ဘူးမုန်းတယ်ဆိုတဲ့သဘောလေးပေါ်လာတယ်အကြောင်းအရာတစ်ခုကိုဆင်ញင်စဉ်းစားလို့လက်လန်းမမီတဲ့အခါတွေးဝေတယ်ဆိုတဲ့အမှန်တရားကိုအမှန်တိုင်းမသိဘူးဘာလုပ်ရမယ်ဘာကြံရမယ်ဆိုတာမသိဘူးဘယ်လိုဆုံးဖြတ်ရမှန်းမသိဘူးဆိုတဲ့တွေးဝေတဲ့သဘောလေးပေါ်လာတယ်မုန်းတီးတယ်ဆိုတဲ့သဘောလေးကိုဒေါသလို့ခေါ်တယ်တွေးဝေတယ်ဆိုတဲ့သဘောလေးကိုလောဘလို့ခေါ်တယ်ကဲပဋ္ဌာန်းတရားတော်အရာပြောမယ်ဆိုလို့ရှိရင်အားလုံးလက်တွေ့ကိုယ်တွေ့ကြုံဘူးကြလိမ့်မယ်တစုံတစ်ခုကိုအလိုမကျလို့ဒေါသဖြစ်နေတယ်ဆိုပါစို့ဒေါသဆိုတဲ့သဘာဝတရားလေးမိမိစိတ်ထဲမှာပေါ်လာတယ်အလိုမကျဒေါသဖြစ်နေတဲ့အချိန်မှာကိုယ်ဆန်းစစ်ကြည့်ဘာတွေတွေးနေတော့အတွေးပိုင်းကိုစဉ်းစားကြည့်လိုက်မယ်ဆိုရင်မုန်းတီးတဲ့အတွေးတွေပဲတွေးနေတယ်မကျေနပ်တဲ့အတွေးတွေပဲတွေးတယ်မကျေနပ်စရာတွေတွေးတယ်မုန်းစရာတွေတွေးတယ်အလိုမကျမဲ့ကိစ္စတွေတွေးတယ်တွေးလေပေါ်လာသမျှတွေကလည်းအလိုမကျမှုတွေပံ့ပိုးနေတယ်လို့ဖြစ်နေကဲအဲ့ဒီကိစ္စမှာပဋ္ဌာန်းကဘလို့မြတ်စွာဘုရားကဘလို့ဟောတုံးဆိုရင်လောဘဒေါသဆိုတဲ့ခုနကအမုန်းတရားလေးမိမိတဏ္ဍာမှာပေါ်လာလို့ရှိရင်တဲ့အဲ့ဒီဒေါသလေးဟာရေသောမြစ်လိုဖြစ်သွားတယ်အဲ့ဒီဒေါသဆိုတဲ့အမုန်းတရားလေးသည်မုန်းတီးယွန်ရှာတဲ့အတွေးတွေကိုဆက်လက်ဖြစ်ပေါ်စေနေတယ်တစ်ပင်မှာတစ်မြစ်ကအပွင့်တွေအသီးတွေအရွက်တွေအကိုင်းတွေအခက်တွေကိုစီပင်ရှင်သန်းနေအောင်အမြင့်ကထောက်ပံ့နေသလိုအမုန်းတရားလေးကမုန်းတဲ့အတွေးတွေကိုတွေးနေစေတယ်တဲ့အမုန်းတရားလေးမကင်းမချင်းဒေါသဆိုတဲ့အမုန်းတရားလေးမကင်းမချင်းမုန်းတီးတဲ့အတွေးတွေဟာပျောက်မသွားဘူးအဲ့ဒါကိုပဋ္ဌာန်းပါဠိတော်မှာဟေတုတံပြုတ်တကာနံဓမ္မနံတလို့ဟောတာဟေတုဟိတ်6ပါးပစ္စည်းတရားတို့သည်ဟေတုတံပြုတ်တကာနံဟိတ်နှင့်ရှင်သောစိတ်စေတသိက်တရားတို့အားလို့ဆိုစိတ်ထဲကအတွေးတွေဟာအယက်လို့ပြောရင်အတွေးတွေပေါ့စာပေလို့ပြောလို့ရှိရင်ရှင်ဘက်သဘာဝသဘောတရားတွေပေါ့ဒေါသလေးကိုအကြောင်းပြုပြီးတော့မုန်းတီးတဲ့အတွေးတွေဟာဒေါသရှိနေသေးသမျှကာလပတ်လုံးမုန်းတီးတဲ့အတွေးတွေဟာရှင်သန်နေမယ်ဒေါသလေးသည်မုန်းတီးတဲ့အတွေးတွေကို fortify လုပ်ထားတယ်ခိုင်မြဲနေအောင်လုပ်ထားတယ်ရှင်သန်နေအောင်လုပ်ထားတယ်ဒါရင်လားလို့ဆိုတော့မကသေးဘူးတန်သမုဋ္ဌာနာနိသရူပနာဆိုတော့ပြောပြီဆိုတဲ့အချိန်ကြ
ချိုချိုသားသားမပြောဘူးဒေါသရှိနေတဲ့ပုဂ္ဂိုလ်ကအ ਨੇ ဆုံးမာဆဆပြောတယ်တူတူတောင်းတောင်းပြောတယ်စကားကိုတူတူပြက်ပြက်ပြောတယ်ကျင်နာတဲ့စကားမျိုးကိုမပြောဘူးရိုင်းရိုင်းပြပြပြောတယ်အဲ့ဒီအပြောတွေဟာတန်သမုဋ္ဌာနာနိသရူပနာခုနကအမုန်းတရားလွှမ်းမိုးထားတဲ့စိတ်ကထုတ်လုပ်လိုက်တဲ့ပစ္စည်းပဲအဲ့ဒါကိုစာပေကြတော့စိတ်ထဆယုတ်လို့ပြောတာပေါ့ဗျာဝေါဟာရလေးတွေတင်ပဲကွဲသွားတာကဲဒါရင်လားလို့ဆိုမဟုတ်ဘူးကာယကံမြောက်တစ်ခုခုလှုပ်တဲ့အခါမှာလည်းပဲစိတ်ဆိုးနေတဲ့ပုဂ္ဂိုလ်တယောက်ဒီလမ်းလျှောက်တာတောင်းမှပဲဆောင်းဆောင်းအောင်အောင်သွားမယ်ညင်ညင်သာသာမသွားဘူးတစုံတစ်ခုကိုကင်နဲ့တွေ့တဲ့အခါမှာလည်းပဲကြံကြံထန်ထန်ဆောင်းဆောင်းအောင်အောင်လှုပ်လို့ရှိတယ်တကားပိတ်ထားကအစဒေါသထွက်နေလို့ရှိရင်တကားပိတ်ထားကအစလမ်းလျှောက်တာကအစဆောင်းဆောင်းအောင်အောင်ပြင်းပြင်းထန်ထန်လှုပ်လာအဲ့ဒီလိုကိုယ်ရဲ့အမှုရာ physical action တွေကြမ်းတမ်းလာတာဟာဘယ်သူကြောင့်လို့ဆိုလို့ရှိရင်ဟောဒီဒေါသလေးကြောင့်ဒေါသလေးမပြေမချင်းဒီအမှုရာတွေမပြေဘူးအဲ့ဒါကိုဟေတုပစ္စည်းနဲ့ထောက်ပံ့ထားတယ်လို့ပြောတာပဋ္ဌာန်းကအဲ့တော့နေ့စဉ်ဘဝမှာဒီအကြောင်းတရားရှိနေတာနှလုံးသားထဲမှာဒေါသဝင်လာလိုက်တာနဲ့တပြိုင်နက်မုန်းတီးတဲ့အတွေးတွေကအဆက်မပြတ်ပေါ်နေတယ်တူတူပြက်ပြက်နဲ့ရိုင်းပြတဲ့စကားပြောချင်တဲ့ပြောတာတွေဖြစ်ပေါ်လာတယ်ရိုင်းပြတဲ့အမူအရာနဲ့ပြုလုပ်ထားဆောင်းဆောင်းအောင်ပြုလုပ်တယ်ဆိုတဲ့အမူအရာတွေပေါ်လာတယ်ဘသူကဒါတွေကိုဆက်လက်ဖြစ်ပေါ်စေတယ်လဲဆိုရင်ဒေါသဆိုတဲ့တရားကဆက်လက်ဖြစ်ပေါ်နေစေတာဒါကြောင့်မို့ဒေါသကိုမြတ်စွာဘုရားကဟေတုပစ္စယောလို့ခေါ်တာပါဟေတုဆိုတဲ့အကြောင်းတရားတဲ့သိမြစ်လိုပဲတဲ့အမြင့်ရှိနေသေးသမျှအဲ့ဒီအပင်ဟာရှင်သန်နေဦးမှာပဲအပွင့်ပွင့်တဲ့အချိန်ကျပွင့်မယ်သီးတဲ့အချိန်ကျသီးလာမယ်ဒီအမြင့်မပြတ်သေးသမျှဒါတွေဆက်လက်ဖြစ်နေမယ်လို့ဒီလိုခေါ်တယ်အဲ့ဒါကိုပဋ္ဌာန်းပါဠိတော်မှာဟေတုတံမြုတ်တကာနံဓမ္မာနံတံသမုဋ္ဌာနာနိသရူပနံဟေတုပစ္စယေနပစ္စယောဟေတုလောဘဒေါသမောဟအလောဘအဒေါသအမောဟဆိုတဲ့ဟေတုအမည်ရတဲ့သဘာဝတရားတွေဟာဟေတုတံမြုတ်တကာနံထိုဟိတ်နဲ့ရှင်းပြီးတော့ဖြစ်ပေါ်လာတဲ့စိတ်စေတသိက်လို့ဆိုတဲ့သဘာဝတရားတွေတံသမုဋ္ဌာနာနိသရူပနံထိုဟိတ်နဲ့ရှင်တဲ့သဘာဝတရားတွေနဲ့ဆက်ဆက်ဖြစ်ပေါ်နေတဲ့စိတ်တစားရုပ်ဆိုတဲ့အပြောဆိုမှုတွေလှုပ်ရှားမှုတွေဒီရုပ်တရားတွေကိုဟေတုပစ္စယေနဟေတုပစ္စယတတ္တိဖြင့်ပစ္စယောဥပကာရကောခြေစုပြုကထောက်ပံ့ထားသည်ဟောတိဖြစ် maintain လုပ်ထားတာ45လုပ်ထားတာကဲဒေါသလေးလည်းပြေသွားရောခုနဟာတွေရှိသေးလားရှိတော့ဘူးလူတွေကဖြစ်လာပြီအဲ့ဒီကြတော့ I'm so sorry I apologize ဖြစ်လာခုနကတော့ပြောချင်ရတယ်ပြောတယ်ဒေါသရှိတော့ပြောချင်ပြောဆိုချင်ဆိုပြီးတော့နောက်ကြတော့ I'm so sorry ဖြစ်သွားဘာဖြစ်လို့ဒေါသလေးပြေသွားတာနဲ့ခုနဟာတွေတခုမှမရှိတော့ဘူးမုံတဲ့အတွေ့တွေပျောက်သွားပြီအိုးခွင့်လွတ်လို့ကျင်နာတွေဖြစ်ကုန်ပြီပြောတဲ့အခါလဲအကျဉ်းနာစကားတွေပြောချိုချိုသားသားတွေဖြစ်လာပိုးပြီးတော့စိတ်ဆိုးပြီးစိတ်ပြေသွားရင်ပိုးကျင်နာတယ်လူတွေသွားရလာတဲ့ခါမှာလဲခုနလိုဆောင်းဆောင်းအောင်မဟုတ်တော့အဲ့ဒီသဘောတွေကိုမြတ်စွာဘုရားကပဋ္ဌာန်းမှာဟောတာပါဒါလက်တွေ့ဘဝမှာပဋ္ဌာန်းနည်းရရှုလို့ရထို့တူပဲဒါနမူနာလေးအနေနဲ့ဘုန်းကြီးတို့ကြည့်ရတယ်လောဘဖြစ်နေရင်လည်းလောဘနဲ့အတွေးတွေလောဘရဲ့အပြောတွေလောဘနဲ့လှုပ်ဆောင်ချက်တွေမောဟဖြစ်နေရင်လည်းကိုယ်ကာယတွေဖြစ်နေတာမောဟနဲ့ပတ်သက်တဲ့အတွေးတွေတွေးတယ်ဘယ်အရာမှမဆုံးဖြတ်နိုင်ဘူးတွေးဝေးနေတယ်ပြောရင်လည်းကမောက်ကမတွေဖြစ်တယ်လှုပ်ရင်လည်းကိုလိုကံလန်တွေဖြစ်ကုန်မောဟကောင်းတဲ့ဘက်ကျတော့အလောဘဆိုတဲ့
တဘာဝဟိတ်တရားလေးတစ်ခုပေါ်လာလို့ရှင်အိုးလှူခြင်းစိတ်တွေတန်းခြင်းစိတ်တွေပေါ်လာတယ် generosity ဆိုတာလေးပေါ်လာတာ ਨੇ အေးလှူရအောင်မယ်လို့လည်းပြောတယ်လှူဖို့လည်းကြိုးစားလာတယ်မတူဘူးတဘာဝလေးတွေဟာအဒေါသဆိုတဲ့မေတ္တာတဘာဝတရားလေးပေါ်လာပြန်ပြီဆိုလို့ရှင်လေအိုးဘု து ကူညီရမလို့စိတ်ထဲမှာပြောရင်လည်းချင်းချင်းနာနာပြောတယ်ကူညီဖို့စကားတွေပြောလာတယ်လှုပ်ဆောင်တယ်အားပေးတယ်ဟောအဒေါသရဲ့အမောဟဆိုတာ ਨੇ အသိဉာဏ်ပေါ်လာတဲ့အခါကျတော့တွေးလိုက်တာလည်းပဲကောင်းတာလေးတွေကြီးပဲတွေးတယ်မှန်မှန်ကန်ကန်တွေးတတ်တယ်မှန်မှန်ကန်ကန်စဉ်းစားတတ်တယ်လှုပ်တဲ့နဲ့မလှုပ်တဲ့မှုဆိုတာလည်းဆုံဆုံပြတ်ပြတ်ရှိတယ်တွေးဝေပြီးတော့မနေဘူးပြောတဲ့စကားတွေကလည်းအကျိုးအကြောင်းစီလျော်တယ်လှုပ်တာကိုင်တာလည်းအဆင့်တစ်ပြေရှိတယ်ဟောအဲ့ဒါဟာဟေတုပစ္စည်းပဲပဋ္ဌာန်းတရားတော်တွေဟာအလုံးဒါလက်တွေ့ဘဝနဲ့ရှင်ဆက်ပြီးတော့ကြည့်မယ်ဆိုရင်တို့ရဲ့ဘဝမှာပဋ္ဌာန်းတရားတော်မြတ်စွာဘုရားရှင်းပြတဲ့အတိုင်းအကြောင်းတရားအကျိုးတရားတွေပေါင်းဆက်ရှင်တွဲပြီးတော့ဖြစ်ပေါ်နေစေတာပါလားတို့ဟာအကြောင်းတရားတွေနဲ့ပေါင်းပြီးတော့အကြောင်းတရားတွေရဲ့ဖန်တီးမှုကိုခံနေရတာပါလားလို့ပဋ္ဌာန်းတရားမှာသဘောပေါက်ကဲအဲ့လိုသဘောပေါက်သွားတော့ဘာအကျိုးရှိတုံဆိုရင်မကောင်းတဲ့အကြောင်းတွေလက်မခံနဲ့ပေါ့ဗျာမကောင်းတဲ့အကြောင်းတွေလက်ခံနေရင်မကောင်းတဲ့အကျိုးတရားတွေလာမှာပေါ့အဲ့တော့ကောင်းတဲ့လူတိုင်းဟာကောင်းကျိုးချမ်းသာကြီးပဲလိုချင်ကြတာဒါသဘာဝပဲမချမ်းသာခြင်းဘူးလားချမ်းသာခြင်းဆင်းရဲဒုက္ခမရောက်ခြင်းဘူးဘယ်သူမှဒုက္ခကာမချမ်းသာကိုလိုလားတယ်ဒုက္ခပฏิကူလဆင်းရဲမှုကိုရွံရှာဆက်ဆုပ်ကြတယ်အဲ့ဒီလိုအနေထားရှိလာတဲ့အခါမှာချမ်းသာခြင်းတိုင်းချမ်းသာတာမဟုတ်ဘူးချမ်းသာခြင်းရဲ့အကြောင်းဖြစ်တဲ့အကြောင်းတရားကိုလှုပ်ဆောင်မှချမ်းသာတာမျိုးစိတ်လေးကအပင်ပေါက်စေခြင်းလို့ရှိရင်ဟေ့ပေါက်လို့အမိန်ပေးလို့မရဘူးအကြောင်းနဲ့သူ့ဆိုင်ရာအကြောင်းနဲ့ပေါင်းဖက်ပေးရတယ်ဘာလို့อ่ะမြေကြီးထဲချပြီးရေလေးလောင်းပြီးတော့မြေနဲ့ရေနဲ့စုံစည်းပေးတာကိုကပေါက်ခိုင်းလို့မရဘူးအဲ့ဒါဘာလုပ်တာလဲ condition လေးတွေနဲ့စုံပေးတာပဲကိုလုံနိုင်တာအဲ့ဒါ condition ကိုစုံပေးရမြေနဲ့ရေနဲ့ပေါင်းပေးလို့ရှိရင်အဲ့ဒီမျိုးစိတ်လေးကအပင်ပေါက်လာမှာသိချတယ်အပင်တော့ပေါက်စေခြင်းနဲ့အဲ့ဒီမျိုးစိတ်လေးကိုပလင်းနဲ့ထည့်ပြီးတော့သိမ်းထားမယ်ဆိုရင်ပေါက်မလားပေါက်ဘူးမြေနဲ့ရေနဲ့ဝေးထားရင်ပေါက်ဘူးဘာလို့ condition မှမရှိဘူးအဲ့တော့အပင်ဆိုတဲ့အကျိုးကိုရချင်လို့ရှိရင်အဲ့ဒီအပင်ကိုဖြစ်အောင်လုပ်တဲ့အကြောင်းတရားနဲ့စုံစည်းပေးဖို့ရတာလူကလုပ်နိုင်တာဒါပဲသူဆိုင်ရာအကြောင်းကိုလုပ်ပေးရဟောလုပ်ပြီးတဲ့အခါမှာသစ်ပင်လေးပေါက်လာလို့ရှိရင်လေထိုသစ်ပင်လေးရှင်သန်ဖို့အတွက်ဆန့်ကျင်မဲ့အကြောင်းတရားတွေဖယ်ရှားပြရမယ်အကျိုးပြုတဲ့အကြောင်းတရားတွေပေါင်းစပ်ပေးရမယ်မြေဩဇာထည့်ပေးတဲ့ကထည့်ပေးတယ်ဖာတလိုက်ဇာလှုပ်ပေးရတယ်ရေလောင်းပေးရတယ်ဟောအကြောင်းတွေလှုပ်ပေးတာပိုးတွေဘာတွေဖယ်ရှားပေးတယ်နေအောင်ကြည်ရတဲ့နေရာထားပေးတယ်ဆိုဟောအကြောင်းတရားတွေကလှုပ်ပေးနေတာအကြောင်းတရားတွေလှုပ်ပေးလို့ရှိရင်ပန်းမင်လေးဆိုရင်အဲ့ဒီပန်းမင်လေးကအပွင့်နေပွင့်လှလှပပဖြစ်လာထို့တူပဲကိုယ့်ရဲ့ဘဝပဋ္ဌာန်းကိုသဘောပေါက်သွားလို့ရှိရင်ကိုယ့်ရဲ့ဘဝမှာကောင်းတဲ့အကြောင်းကောင်းတဲ့ချမ်းသာဒုက္ခကိုဖန်တီးပေးနိုင်တဲ့အကြောင်းတရားတွေကိုရွေးချယ်ရဆိုးကျိုးကိုဖန်တီးပေးနေတဲ့အကြောင်းတရားတွေကိုဖယ်ရှားရအကြောင်းတရားတွေအမြဲတမ်းနှစ်ခုရှိတယ်ကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့အကြောင်းတရားတစ်မျိုးမကောင်းကျိုးဆင်းရဲဒုက္ခကိုဖြစ်ပွားစေတတ်တဲ့အကြောင်းတရားတစ်မျိုးအဲ့ဒီနှစ်မျိုးထဲမှာကိုလှုပ်ပေးနိုင်တာဘာလဲလို့ဆိုရင်ကောင်းတဲ့အကျိုးတရားတွေကိုရှာကြံပြီးတော့ဖြစ်တင်းပေးဖို့ပဲအဲ့ဒီဖြစ်တင်းပေးလို့ရှိရင်ထိုကောင်းတဲ့အကြောင်းတရားကောင်းတဲ့ condition တွေကကောင်းတဲ့အကျိုးတွေကိုသူ့ဘာသူထုတ်လုပ်သွားမှာပါကိုလှုပ်နိုင်တာဒါပါပဲအေးပဋ္ဌာန်းဆိုတာအကြောင်းနဲ့အကျိုး conditional relation
ကြောင်းအကျိုးဆက်သွယ်နေတာကိုပြောတာကဲပဋ္ဌာန်းတရားမှာဘုရားမြတ်စွာကအဓိကဟောတဲ့အလုံးသိကြတဲ့24ပစ္စည်းမှာပဋ္ဌာန်းတရားတော်မှာအဓိကအကြောင်းတရားနဲ့အကျိုးတရားအကြောင်းတရားကိုပစ္စယလို့ခေါ်တယ်အကြောင်းတရားကိုပစ္စယလို့ခေါ်တယ်ပစ္စယပစ္စယပန္န must be mentioned ပစ္စယပစ္စယပန္နperspective ပဋ္ဌာနာ conditional relation ကိုကြည့်အဲ့ဒီမှာပဋ္ဌာန်းတရားရဲ့ main point ကဘာတုံးဆိုလို့ရှိရင်တစ်ဖက်ကပစ္စယတစ်ဖက်ကပစ္စယပန္နပစ္စယရဲ့အဓိပ္ပာယ်ကဘာတုံးဆိုဖြစ်စေခြင်းနဲ့တည်စေခြင်း cause to arise and cause to maintain ဖြစ်အောင်လုပ်တယ်ဖြစ်ပြီးရင်လည်းတည်ထမ်းစေတယ်အဲ့ဒါဖြစ်စေတည်စေဤနှစ်ထွေခေါ်လေကျေစုပြုမဖြစ်သေးရင်ဖြစ်အောင်လုပ်တဲ့အကြောင်းတရားဖြစ်လာပြီးလို့ရှင်တည်ထမ်းစေတဲ့အကြောင်းတရားအဲ့ဒါကိုပစ္စယဟေတုပစ္စယေနပစ္စယောပစ္စယောပစ္စယောနဲ့ရွတ်နေတာဟာအဲ့ဒါနော်အကြောင်းကျေစုပြုတယ်ဆိုတာလူတွေလည်းတယောက်တယောက်ပြောကြတယ်ဟာသူကကျေစုပြုလိုက်တာဘယ်သူကကျေစုပြုတယ်နဲ့ဒီစကားကိုသုံးတယ်ပစ္စယဆိုတဲ့စကားလုံးအဲ့တော့ကျေစုပြုတယ်ဆိုတာဘာတော့မဖြစ်သေးရင်ဖြစ်အောင်လုပ်တယ်ဖြစ်လာပြီးရင်တည်ထမ်းစေတယ်အဲ့ဒါကိုပစ္စယပစ္စယုပ္ပန္နလို့ဆိုတာပစ္စယဥပ္ပန္နပစ္စယဆိုတာအကြောင်းတရားကြောင့်ဥပ္ပန္နဖြစ်ပေါ်လာတာအကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားပြောမယ်ဆိုရင် cause and effect ပစ္စယဆိုတာ cause ပစ္စယဥပ္ပန္နဆိုတာ effect အကြောင်းနဲ့အကျိုးအဲ့ဒီအကြောင်းအကျိုးနှစ်ခုသည် mutual relation အဲ့ဒီနှစ်ခုသည်ဆက်ဆက်ပြီးတော့နေတယ်ပဋ္ဌာန်းတရားကြီးကိုခြုံငုံကြည့်မယ်ဆိုရင်ပစ္စယဘိုင်းမှာဘာတွေပါလဲဆိုတာကိုကြည့်မြတ်စွာဘုရားကပဋ္ဌာန်းဟောတာလူသားတွေတင်မဟုတ်သက်ရှိတ attva တွေနဲ့သက်မဲ့တွေအားလုံး universal ဓမ္မ universal truth universal law of nature အဲ့ဒါကိုဟောတာဖြစ်တော့အားလုံးကိုကာဗာဖြစ်အောင်ဟောတာအဲ့တော့ပစ္စယဆိုတဲ့အကြောင်းပိုင်းမှာ၃မျိုးရှိတယ်ဆိုမှနံပါတ်1ကသင်္ခတ္တသံခတ္တနံပါတ်2ကအသံခတ္တနံပါတ်3ကပညတ္တိအဲ့ဒီဝေါဟာရလေးတွေကပါဠိဝေါဟာရလေးတွေဒါပေမဲ့လို့မြန်မာလူမျိုးတွေရဲ့အသိဉာဏ်ထဲမှာဒီဝေါဟာရလေးတွေရှိတယ်လို့ထင်ပါတယ်သင်္ခတတရားတော့သင်္ခတအသင်္ခတပညတ္တိသင်္ခတဆိုတာဘာလို့သံဆိုတာအကြောင်းတရားတွေစုပေါင်းပြီးခတ created အကြောင်းတရားတွေကပေါင်းပြီးတော့ဖန်တီးထားတဲ့အရာလို့ဒီလိုပြောတာကဲခုနကတစ်ပင်လေးမျိုးစေ့လေးကိုစိုက်လိုက်တဲ့အခါအပင်လေးတွေပေါက်လာတယ်အဲ့ဒီပေါက်လာတဲ့အပင်လေးဟာအကြောင်းဘယ်နှခုကနေပြီးဖန်တီးထားတာအကြမ်းမြင်အဖြစ်ကြည့်မယ်ဆိုရင်မျိုးစေ့လေးပါတယ်မြေပါတယ်ရှေးပါတယ်လူရဲ့လုံလဝိရိယအသာထားလိုက်အောင်နော်အ ਨੇ ဆုံးကြည့်မယ်ဆို3ခုမရှိဘူးလားအဲ့တော့မြေပါရမယ်ရေပါရမယ်မျိုးစေ့ပါရမယ်မြေကြီးကြီးဆိုလည်းမပေါက်ဘူးရေကြီးဆိုလည်းမပေါက်ဘူးမျိုးစေ့မပါပဲမျိုးစေ့ကြီးဆိုလည်းမပေါက်ဘူးမြေရရေရမျိုးစေ့ရဟောဒီ3ခုပေါင်းလိုက်တဲ့အခါမှာညောင်လေးထွက်လာတာပင်လေးပေါက်လာတာအဲ့တော့ကြည့်လေမြေဆိုတဲ့အကြောင်းတရားရေဆိုတဲ့အကြောင်းတရားမျိုးစေ့ဆိုတဲ့အကြောင်းတရားအဲ့ဒီအကြောင်းတရား3ခုသည်ပေါင်းစုပြီးတော့ harmoniously work ပေါင်းပြီးတော့သူတို့လှုပ်လိုက်တာသူတို့ထုတ်လှုပ်လိုက်တာဗာထုတ်လိုက်အပင်လေးထုတ်တယ်အဲ့ဒီအကြောင်းတရားလေးတွေကိုပစ္စယလို့ခေါ်တယ်အဲ့ဒါကိုသင်္ခတလို့ခေါ်တယ်သင်္ခတဆိုတာ
အခုပြောတဲ့အကြောင်းတရားတွေကပေါင်းပြီးတော့ထုတ်လုပ်ထားတာတဲ့အဲ့ဒီတရားမျိုးတွေကိုသင်္ခတကဲဘုန်းကြီးတို့တွေကိုလည်းပဲခန္ဓာကိုယ်ထဲကိုကြည့်လိုက်မျက်စိလေးနှလုံးဖွင့်ပြီးတော့အိမ်မောင်ကနေဗရင်းမောက်ဖွင့်ဟိုဘက်ဒီဘက်ကြည့်လိုက်တဲ့အခါမြင်စရာအာယုံတွေမမြင်ဘူးလားကဲအဲ့ဒါလိုမြင်တဲ့ထဲမှာအကြောင်းတရားအကြံပြင်းအဖြစ်စဉ်းစားကြည့်မယ်ဆိုရင်မျက်စိပါလို့မြင်တာမဟုတ်လားပြင်ဘက်ကမြင်စရာအာယုန်တွေရှိလို့မြင်တာမဟုတ်လားမျက်စိကအကြောင်းတစ်ခုမြင်စရာအာယုန်ကအကြောင်းတစ်ခုအဲ့ဒီထဲမှာမှောင်းနေမယ်ဆိုရင်မြင်စရာတွေမြင်ရမှာမဟုတ်ဘူးအလင်းရောင်လေးရဲ့အကူအညီလည်းပါသေးတယ်အလင်းရောင်လေးကအကြောင်းတစ်ခုမိမိရဲ့တတိထားမှုဆိုတဲ့ attention ကအကြောင်းတစ်ခုဘယ်နှခုဖြစ်သွားလဲ၄ခုဖြစ်သွားအဲ့ဒီ၄ခုပေါင်းလိုက်တော့မှမြင်တယ်လို့ပြောရတဲ့အသိစိတ်လေးပေါ်လာတာကြည့်လေဒီအသိစိတ်လေးကိုဟောဒီအကြောင်း၄ခုကထုတ်ပေးလိုက်တာအဲ့ဒါကိုစံအကြောင်းတရားတွေကပေါင်းပြီးတော့ခတ္တဖန်တီးလိုက်တာလို့ပြောတာသင်္ခတဆိုတာအဲ့ဒါကိုပြောတာအကြောင်းတရားတွေကစုပေါင်းပြီးတော့ပြုလုပ်ထားတဲ့အရာတဲ့ကဲဘုန်းကြီးတို့ဘဝကြီးတစ်ခုလုံးကိုကိုယ့်ရဲ့လက်တွေ့ဘဝပဋ္ဌာန်းနည်းနဲ့စဉ်းစားကြည့်ကိုယ့်ဘဝမှာဒီလိုဆိုင်ရာအကြောင်းတွေကထုတ်လုပ်ပေးနေတာနေတိုင်းအကြောင်းတရားမပါဘဲနဲ့လုံးဝဘယ်ရာမှမဖြစ်ဘူးကြည့်မျက်စိကမြင်တာလေးပဲအကြောင်းကနားလည်းထို့တူပဲအတန်ကြားတယ်ဆိုရင်အတန်ရှိရတယ်နားရှိရတခုမရှိဘူးဆိုအတန်ကတိတ်ဆိတ်နေဆိုရင်မကြောက်နားကပင်းနေတယ်ကန်းနေတယ်ဆိုမကြောက်ဆိုင်ရာအကြောင်းတရားတွေဟာအပြည့်အစုံရှိနေရအပြည့်အစုံရှိနေလို့ရှိရင်ပြည့်စုံတဲ့အကျိုးတရားတွေဝင်နေမှာပဲတခြားစိတ်တွေဟာလည်းပဲပဋ္ဌာန်းနည်းနဲ့နောက်ကြလို့ရှိရင်ရှင်းပြီးတော့ကြည့်တဲ့အခါမှာတွေ့လားအဲ့တော့သင်္ခတဆိုတဲ့အဓိပ္ပာယ်ဟာဒီလိုအကြောင်းတရားတွေကစုပေါင်းပြီးတော့လှုပ်ထားတာဆိုတာထင်ရှားအသင်္ခတကြတော့ဆန့်ကျင်ဘက်ပဲအကြောင်းတရားတွေကစုပြီးတော့လှုပ်ထားတဲ့ဟာမဟုတ်ဘူးတဲ့အဲ့ဒီအသင်္ခတကြတော့ဘာအကြောင်းကမှလှုပ်ထားတာမဟုတ်တဲ့အရာနိဗ္ဗာန်ဆိုတာရှိအကြောင်းတရားတွေကကြံတဲ့နေရာတွေမှာလည်းအကြောင်းတရားတွေကစုပြီးတော့ထုတ်လုပ်ထားတာတွေကြီးပဲအကြောင်းကင်းပြီးဘယ်ရာမှမဖြစ်ဘူးဟောနိဗ္ဗာန်ဆိုတဲ့အငြိမ့်တကြတော့လှုပ်ထားတာမရှိဘူးတဲ့သူကဘာလို့လဲဆိုရင်အကြောင်းတရားတွေအလုံးငြိမ့်နေတယ်အကြောင်းတရားတွေငြိမ့်နေလို့အကျိုးတရားဆိုတာလည်းမရှိတော့အငြိမ့်တသက်ကိုပြောတာအဲ့ဒါကြတော့အသင်္ခတဆိုတာနိဗ္ဗာန်နောက်တစ်ခုပညတ္တိဆိုတာတော့သင်္ခတအသင်္ခတနှစ်ခုကိုဆွဲပြုပြီးတော့လူတွေကနေပြီးတော့အမည်အမျိုးမျိုးပေးထားတာ concept လူတွေရဲ့အယူအဆတရားနာမည်အမျိုးမျိုးပေးထားတာအတွင်းအနှစ်မဟုတ်ဘူးအဲ့တော့ပစ္စယဘိုင်းမှာကြည့်လိုက်မယ်ဆိုရင်အကြောင်းဆိုတဲ့ထဲမှာသင်္ခတဆိုတဲ့အကြောင်းရှိတယ်အသင်္ခတဆိုတဲ့အကြောင်းရှိတယ်ပညတ္တိဆိုတဲ့အကြောင်းရှိတယ်အကြောင်း၃မျိုးတဲ့ပဋ္ဌာန်းမှာဟေတုပစ္စယောအာရမဏပစ္စယောအဓိပတိပစ္စယောဆိုဒီပစ္စယတွေအကုန်လုံးပြောသွားတဲ့ထဲမှာဟောဒီလူရင်းအချုပ်ကတော့ဒီ၃ခုနော်ဒီ၃ခုတည်းကပြောနေမှာကဲပစ္စယပဏ္ဏဘိုင်းအကြောင်းညာဖြစ်လာတဲ့အကျိုးတရားဘိုင်းကိုကြည့်မယ်ဆိုရင်သင်္ခတတစ်မျိုးပဲရှိတယ်သင်္ခတဆိုတာအကြောင်းတရားတွေကစုပြီးထုတ်လုပ်ထားတဲ့အကျိုးတရားဆိုတာစိတ်ရယ်စေတသိက်ရယ်ရုပ်ရယ်ဒါကိုပြောတာနော်အဲ့တော့ဘုန်းကြီးတို့တွေမှာရှိနေတာစိတ်ရယ်စေတသိက်ရယ်ရုပ်ရယ်ဒါပဲရှိတာအကျဉ်းအမဲ့ပြောမယ်ဆိုရင်နာနဲ့ရုပ်ဒီနှစ်ခုရှိတာ body and mind ဒီနှစ်ခုပဲရှိတယ်အဲ့ဒီနှစ်ခုသည်အကြောင်းတရားဘက်မှာလည်းပါတယ်အကျိုးတရားဘက်မှာလည်းပါတယ်နိဗ္ဗာန်ကအကြောင်းတရားဘက်တက်မှသာပါတယ်အကျိုးတရားဘက်မှာမပါဘူးဆိုတာကိုတတိထားဖို့ပေါ့နော်ဒါကပဋ္ဌာန်းကျမ်းကြီးတစ်ခုလုံးကိုခြုံငုံပြီးတော့ကြည့်လိုက်မယ်ဆိုရင်သဘာဝအားဖြင့်ဒီမြင်ကွင်းကိုမြင်ရမှာဖြစ်ပါတယ်အဲ့တော့အကြောင်းပြုတယ်ဆိုတာတွေဟာ
စုပေါင်းလှုပ်ဆောင်ထားတဲ့အရာတစ်ခုကထပ်မံပြီးတော့အကြောင်းပြုတယ်အဲ့လိုလှုပ်ဆောင်ထားတဲ့အရာမဟုတ်တာကလည်းပဲအကြောင်းပြုတယ်လူတွေယူဆထားတဲ့ general consensus လို့ခေါ်တဲ့ concept ကလည်းပဲအကြောင်းပြုတယ်အကျိုးဆိုတာကြတော့ခုနထုတ်လုပ်ထားတဲ့အကြောင်းတွေကစုပြီးထုတ်လုပ်ထားတဲ့အရာတစ်မျိုးသာဖြစ်တယ်ဟောပစ္စည်းဥပ္ပန်ဒီနှစ်ခုကိုအချင်းအားဖြင့်ဒီလိုမှတ်ထားပြီးတော့ကဲပဋ္ဌာန်း24ပစ္စည်းကိုခြုံပြီးတော့ပြောမယ်ဆိုလို့ရှင်အဋ္ဌိနဲ့နတ္ထိဒီနှစ်ခုလားအဋ္ဌိဟောအလုံးသိကြတဲ့အတိုင်း24ပစ္စည်းထဲမှာအဋ္ဌိပစ္စယောနတ္ထိပစ္စယောလို့လာလိုက်မယ်အဋ္ဌိဆိုတာရှိနေတဲ့အချိန်ပိုင်းမှာအကျိုးတရားကိုထုတ်လုပ်တာအကျိုးတရားကို maintain လုပ်တာအဋ္ဌိနတ္ထိဆိုတာမရှိတော့တဲ့နောက်ပျောက်ကွယ်သွားမှအကျိုးတရားကို maintain လုပ်တာအဲ့တော့အဋ္ဌိပိုင်းနတ္ထိပိုင်းနှစ်ခုခွဲလိုက်ပဋ္ဌာန်း24ပစ္စည်းမှာရှိနေတုံးအကျိုးပြုတာကတစ်ပိုင်းမရှိတော့မှအကျိုးပြုတာတစ်ပိုင်းအဲ့တော့ရှိနေတုံးအကျိုးပြုတယ်ဆိုတာတွေကလည်းပဲစဉ်းစားကြည့်မယ်ဆိုရင်ရှိနေတုံးကျေးဇူးပြုတယ်ဆိုတဲ့ဟာမှာပုရိဇာတဘွန်အာလိယာကြိုတင်ပြီးတော့ဖြစ်ပြီးရှိနေတုံးကျေးဇူးပြုတာကတစ်ခုစဟဇာတ born together တူတူဖြစ်လာပြီးကျေးဇူးပြုတာကတစ်ခုပัจฉาဇာတပစ္ဆာဇာတ born later နောက်မှမွေးလာပြီးကျေးဇူးပြုတာကတစ်ခုသုံးခုရှိတယ်အကြမ်းပြန်ခွဲပြမယ်ဆိုရင်ရှိတုံးကျေးဇူးပြုတာတွေအကြောင်းတရားတွေဟာတချို့အကြောင်းတရားကအကျိုးတရားမပေါ်ခင်ကြိုတင်မွေးဖွားထားတယ်ကြိုတင်ပေါ်လာတယ်တချို့တရားကသူမွေးခြင်းအကျိုးတရားပါတခါတည်းပါလာစဟဇာတတချို့ကြတော့မမွေးခင်ကအကျိုးတရားကရှိနေတယ်နောက်မှအကြောင်းတရားကပေါ်လာပြီးတော့ထောက်ပံ့တယ်ပစ္ဆာဇာတအပိုင်း၃ပိုင်းရှိတယ်အဋ္ဌိမှာအဲ့တော့အဋ္ဌိရဲ့သဘောကရှိနေခိုက်မှာခြေဆုပြုတယ်မရှိတော့ရင်ခြေဆုမပြုဘူးဥပမာပဲညောင်ရည်အိုးထဲမှာထည့်ထားတဲ့ရေကလေးကထိုညောင်ရည်အိုးထဲမှာစိုက်ထားတဲ့ပန်းကလေးညှို့မသွားအောင်သူရှိနေတဲ့အခိုက်မှာသူခြေဆုပြုတယ်အဲ့ဒီရေမရှိတော့ရင်ခြေဆုမပြုနိုင်ဘူးရှိနေခိုက်မှာခြေဆုပြုတာအဲ့ဒါမျိုးကိုအဋ္ဌိလို့ခေါ်တယ်အဋ္ဌိပစ္စယောဆိုတာရှိနေတဲ့အခိုက်ခြေဆုပြုတာမရှိတော့ရင်ခြေဆုမပြုဘူးဆိုတဲ့အဓိပ္ပာယ်ရတယ်အကျိုးတရားလည်းရှိနေရမယ်အကြောင်းတရားလည်းရှိနေရမယ်ရှိနေတဲ့အခိုက်ကလေးမှာခြေဆုပြုတယ်သဟဇာတဆိုတာကြတော့အကျိုးတရားနဲ့အကြောင်းတရားဗျိုင်းတူပေါ်လာပြီးတော့အပြန်အလှန်ခြေဆုပြုနေတာဒါရောဖြစ်နိုင်သလားဆိုဖြစ်နိုင်တာပေါ့ born together တွေကနေမင်းကြီးထွက်လာရင်တခါတည်းအမောင်လည်းပျောက်သွားတယ်အလင်းလည်းရောက်လာတပြိုင်နက်ပဲလေအမောင်ပျောက်ထားရဲ့အလင်းရောက်ထားရဲ့တပြိုင်နက်ပဲ simultaneously တပြိုင်နက်ဖြစ်လာအလင်းကအရင်ပေါ်လာပြီးအမောင်ကနောက်မှပျောက်တာမဟုတ်ဘူးအမောင်ပေါ်ဒါနဲ့တပြိုင်နက်အလင်းလည်းပျောက်သွားတယ် born together နေမင်းကြီးထွက်လိုက်တာနဲ့အလင်းဟာတခါတည်းပါလာတယ် born together ဘာကြတာအဲ့လိုအကြောင်းတရားရောအကျိုးတရားရောနှစ်ခုစလုံးဟာတပြိုင်နက်ပေါ်လာပြီးတဲ့အခါအပြန်အလှန်ထောက်ပံ့နေတာကိုသဟဇာတပစ္စည်းလို့ခေါ်တယ်ပစ္ဆာဇာတပစ္စည်းကြတော့အဓိပ္ပာယ်တစ်မျိုးအကျိုးတရားတွေကသူ့ဘာသူဆိုင်ရာအကြောင်းကြောင့်ဖြစ်နေတယ်အဲ့ဒီဖြစ်နေနေတဲ့အကျိုးတရားကိုနောက်မှဖြစ်ပေါ်လာပြီးတော့ထောက်ပံ့တယ်သူကြတော့ဖြစ်စေတာမဟုတ်ဘူးထောက်ပံ့တာ sustain လုပ်တာနောက်မှပေါ်လာပြီးတော့ထောက်ပံ့တာဒါတွေကဖြစ်တာပေါ့နောက်မှရောက်လာပြီးတော့ထောက်ပံ့နိုင်တာတွေလည်းအများကြီးရှိတာပေါ့အရင်မွေးထားတဲ့ပုဂ္ဂိုလ်တယောက်ကိုနောက်က
မွေးလာတဲ့နောက်မှမွေးလာတဲ့ပုဂ္ဂိုလ်ကအထောက်ပံ့ပေးတာတို့စာပေထဲမှာတော့ဘာနဲ့ဥပမာပေးထားတော့ဆိုလင်းတငယ်လေးတွေရဲ့ခန္ဓာကိုယ်ကိုတဲ့အစာစားလို့တဲ့အာသာကနေပြီးတော့သူတို့ရဲ့ခန္ဓာကိုယ်ကိုထောက်ပံ့ပေးထားတယ်လို့အထက်ကရာကဒီဥပမာပေးထားတယ်အဲ့ဒီဥပမာကိုအဓိပ္ပာယ်ဖော်တဲ့အခါမှာဘယ်လိုအဓိပ္ပာယ်ဖော်ကြတော့ဆိုရင်လင်းတလေးတွေဟာတဲ့မိဘတွေကနေပြီးတော့အစာမကျွေးဘူးစားရနိုးနဲ့မျောလင့်ချက်ဖယ်ရှိတယ်မိဘဖြစ်တဲ့လက်ရအမေအဖေတို့ကနေအစာကိုယူပြီးတော့မကျွေးသည့်အတွက်ကြောင့်သူတို့ဟာစားရနိုးဆိုတဲ့မျောလင့်ချက်လေးနဲ့ပဲအသက်ရှင်ကိုယ်တိုင်အတောင်လက်စုံတဲ့အခါမှာရှာပြီးစားတယ်လို့ဒီလိုအဓိပ္ပာယ်ဖော်တယ်မှန်တော့အဲ့ဒီအဓိပ္ပာယ်မဟုတ်တော့ဘူးနော်ဘာဖြစ်လို့လဲဆိုလင်းတာကအစာမကျွေးဘူးဆိုတာလည်းမဟုတ်ဘူးလူတွေကလက်ရာကြီးတွေအစာချီသွားတာကိုမတွေ့လို့လက်ရငယ်လေးတွေကိုအစာမကျွေးဘူးဆိုတဲ့အယူဆတရားပေါ်လာတာအမှန်ကတော့လင်းနာကြီးတွေဆိုတာလက်ရတွေကခုခေတ်တော်တော်ရှားသွားတော့မမြင်ဘူးတဲ့ပုဂ္ဂိုလ်တွေလည်းရှိကောင်းရှိမယ်ပုတ်ဆက်နေတဲ့အသားမှာသူတို့ကစားလေးရှိတာကိုခွေးသေးကောင်နဲ့လက်ရဆိုပြီးတော့ပြောကြတာအဲ့တော့လက်ရတွေကပုတ်နေတဲ့အသားတွေကိုစားပြီးသူတို့စားတဲ့အခါမှာသူတို့လေပင်ကြီးတွေကအရှည်ကြီးတွေအဲ့ဒီလေပင်ထဲမှာသူတို့ကသိမ့်တဲ့အိတ်ကလေးပါတယ်လက်ရရဲ့လေပင်ထဲမှာသိမ့်ထားတဲ့အိတ်ရှိတယ်သူတို့စားတာလဲစားတယ်အပိုးကိုသူတို့အဲ့ဒီလေချောင်းထဲမှာထည့်သွားတယ်အတိုက်ပြန်ရောက်တဲ့အခါကျတော့ဗစက်ကလေးဟပြီးတော့ဟိုကောင်လေးတွေလေချောင်းထဲကအစာတွေကိုနှိုက်စားကြတာလူတွေအနေနဲ့ကြည့်မယ်ဆိုရင်လက်ရကြီးတွေအစာချီသွားတာမရှိဘူးသူတို့ပဲစားသွားကြတယ်လို့ဒီလိုထင်ကြတာထင်တော့လက်ရတွေကအစာမကျွေးဘူးလို့ဒီလိုထင်တာမဟုတ်ဘူးကျွေးတယ်လေပင်နဲ့ကနေပါးစပ်ဟပေးတဲ့အခါမှာအဲ့ဒီမှာလက်ရလေးတွေကနှိုက်စားကြဘယ်မိခင်ဖြစ်ဖြစ်အစာတော့ကျွေးတာကြီးပဲအစာအငတ်ခါထားသေသွားမှာပေါ့နော်အေးအဲ့ဒါလို့ဆိုတော့အထက်ကရာလာတဲ့အဓိပ္ပာယ်ဟာမျောလင်းချက်နဲ့မစားရသေးတဲ့အချိန်မှာလက်ရငယ်လေးတွေရဲ့ခန္ဓာကိုယ်ဆိုတာကဥကပေါက်လာလို့ထိုလက်ရရဲ့ခန္ဓာကိုယ်လေးတွေဟာအရင်မွေးဖွားထားတယ်မွေးဖွားထားပြီပဲအစာစားလို့တဲ့အာသာဆန္ဒပေါ်လာတဲ့အခါအဲ့ဒီအာသာဆန္ဒကနေပြီးတော့သူတို့ရဲ့ခန္ဓာကိုယ်ကိုထိန်းထားတယ်ဆိုတဲ့အဓိပ္ပာယ်လေးကိုပြောတာအချိန်ပိုင်းလေးလူတွေဟာမျောလင့်ချက်နဲ့အသက်ရှည်ဆိုတာလို့ပေါ့မျောလင့်ချက်ကလေးနဲ့အသက်ရှည်နေတယ်ဆိုတဲ့အဓိပ္ပာယ်စိတ်စွမ်းအားလို့ပြောတာစိတ်စွမ်းအားကလည်းအလွန်ကြီးတယ်တခါတော့ကတကားကြီးတယောက်သေလူမျောပါဖြစ်နေပြီသေကံနီးနေပြီဆိုပါစို့သို့တော့အသက်ကမထွက်သေးဘူးဘာလို့အသက်မထွက်သေးတာတုံးဆိုအဝေးမှာနေတဲ့သူ့သားကြီးမလာသေးလို့အသက်မထွက်သေးတာသူ့သားကနေ့ရောက်မယ်နေ့ဖန်ရောက်မယ်နဲ့အဲ့ဒါမျောနေအသက်ကမထွက်ဘူးအဲ့ဒါပစ္စဇာတပစ္စည်းပဲမျောလင်းချက်ကနေပြီးတော့ဆွဲထားတာသားလဲရောက်ပါပြီဆိုစကားစမြည်ပြောပြီးသေသွားရောဒါပစ္စဇာတနောက်မှဖြစ်လာပြီးတော့ထောက်ပံ့နေဆိုတဲ့သဘောကိုပြောတာအဲ့ဒါအဋ္ဌိပစ္စည်းအဲ့တော့အဋ္ဌိပစ္စည်းနဲ့ပတ်သက်ပြီးတော့ပစ္စည်းခွဲတွေလည်းရှိတယ်အဲ့တော့ရှိနေတုံးမှာအကျိုးနဲ့အကြောင်းတရားပစ္စည်းနဲ့ပစ္စယုပ္ပံရှိနေခိုင်းမှာခြေစုပြုတာအဲ့ဒီလိုခြေစုပြုတဲ့အခါမှာဘွန်အာလိယာကြိုတင်ဖြစ်နေပြီးတော့ခြေစုပြုတဲ့ပစ္စည်းတွေရှိတယ်born together တပြိုင်တည်းဖြစ်ပြီးခြေစုပြုတာတွေရှိတယ် born later နောက်မှမွေးပြီးခြေစုပြုတာရှိတယ်လို့အပိုင်း၃ပိုင်းအဲ့ဒါလို့ရှိနေခိုက်ခြေစုပြုတာတွေကိုလည်းအဋ္ဌိထဲမှာဒီလို၃မျိုးခွဲနိုင်တယ်နောက်တစ်ခုနတ္ထိမရှိတော့မှခြေစုပြုတာမရှိတော့မှခြေစုပြုတယ်ဆိုတာဒါလည်းပဲတူတူဆိုတ
တော်ထူးဆန်းတဲ့ condition တစ်ခုပဲမရှိတာဒီပင်လင်သူနောက်ထပ်ပေါ်ဖို့အတွက် chance ပဲဒါမရှိတာဟာနောက်ဟာကိုကျေးဇူးပြုအနန္တရပစ္စယောသမဏန္တရပစ္စယောဥပနိဒယပစ္စယောအာဒေဝနပစ္စယောကာမပစ္စယောနတ္ထိပစ္စယောဝိကတပစ္စယောအဲ့ဒီ၅မျိုးကမရှိတော့တဲ့နောက်မှာကျေးဇူးပြုတာတွေသူကရှိနေတုန်းမှာကျေးဇူးမပြုဘူးသူတို့ချုပ်ပြောက်ပေးသွားခြင်းဒီပင်လင်အကြောင်းတရားပဲကွယ်ပေးခြင်းဒီပင်လင်အကြောင်းတရားပဲဆိုပါစို့နေကြီးဝင်လိုက်တာနဲ့တပြိုင်နက်အမှောင်ရောက်မလာဘူးလားအဲ့တော့နေဒီကွယ်ပေးခြင်းဟာအမှောင်အတွက် chance ပေးလိုက်တာနေကြီးကသာဆက်ရှိနေမယ်ဆိုအလင်းကြီးကဆက်ရှိနေဦးမှာပဲလေအဲ့တော့နေဝင်လိုက်တာနဲ့တပြိုင်နက်အမှောင်ရောက်လာတယ်နေဝင်ခြင်းမှောင်သွားတယ်ဆိုရင်ဟောအမှောင်အတွက်ဖြစ်ဖို့ရအတွက် chance တစ်ခုပေးလိုက်တာပဲအဲ့ဒီပစ္စည်းမျိုးကိုဒါနတ္ထိပစ္စည်းလို့မရှိတော့တဲ့နောက်မှခြေဆုပြုတာမရှိခြင်းဖြင့်ခြေဆုပြုတာရှိနေတော့မှခြေဆုမပြုဘူးမရှိတော့မှခြေဆုပြုတယ်ဒီအုပ်စုက9ခုရှိတယ်ကဲအဲ့ဒီသဘာဝတွေကိုပဋ္ဌာန်းတစ်ခုလုံးကိုခြုံငုံကြည့်ဖို့ရအတွက်အဋ္ဌိနဲ့နတ္ထိ24ပစ္စည်းပေါင်းလိုက်တဲ့အခါကျတော့33ပစ္စည်းတောင်ဖြစ်သွားတဘာဝအခွဲလေးတွေနဲ့ပေါင်းတဲ့အခါ33ပစ္စည်းကြည့်PowerPoint ကိုကြည့်လိုက်မယ်ဆိုရင်ကြည့်အခုမြားလေးတွေအတွင်းမှာဘာမှမရှိဘူးဘုန်းကြီးတို့တဏ္ဍာမှာဖြစ်တဲ့စိတ်ကလေးတစ်ခုဘလောက်အကြောင်းတရားတွေကထောက်ပံ့ထားတယ်ဆိုတာကြည့်နော်ရှေ့ကရှိနေတဲ့စက်ဝိုင်းလေးတစ်ခုမှရှိနေတာရှေ့စိတ်ကလေးရှိနေတယ်အဲ့ဒီရှေ့စိတ်ကလေးပျောက်သွားမှသူကနောက်စိတ်ပေါ်လို့ရမှာအဲ့နောက်စိတ်ဟာကြည့် object ဆိုတာရောက်လာပြီသူ့ရဲ့အကြောင်းတစ်ခုဒါနဲ့တင်သူမပေါ်နိုင်သေးဘူးခုက object ပဲရှိသေးတယ်သူ့မှာ base ရှိအောင်မှာဟော base ဝင်လာပြီ base ဝင်လာပြီဟောအကြောင်းတွေစုံမိသွားပြီဘာလို့နေသေးတုံးရှေ့ကပျောက်ဖို့လိုတယ်ဟောပျောက်သွားပြီရှေ့ကပျောက်လာပြီဆိုတဲ့အခါဟောသူပေါ်လာစိတ်ဖြစ်တာအဲ့တိုင်းပဲကြည့်ဒါကိုပြောတာသင်္ခတအကြောင်းတရားတွေကစုပြီးလှုပ်ထားတာတဲ့ဘုန်းကြီးတို့တဏ္ဍာမှာဖြစ်တဲ့စိတ်ကလေးတစ်စိတ်ဟာရှေ့ကဖြစ်တဲ့စိတ်ကချုပ်ပေးရအောင်မယ်အာယုံလည်းရှိရမယ်အခြေခံလည်းရှိရမယ်ဆိုဘယ်နှခုဖြစ်သွားတော့ရှေ့ကစိတ်ကလေးကမချုပ်ဘူးဆိုလို့ရှိရင်လည်းဖြစ်ခွင့်မရှိသေးဘူးအာယုံမရှိဘူးဆိုလည်းမဖြစ်နိုင်ဘူး base ဆိုတဲ့အခြေခံမရှိရင်ရောမဖြစ်နိုင်ဘူးဒါတည်းမကဘူးသူဖြစ်လာလို့ရှိရင်လည်းသူ့ရဲ့ယက်တိမှုအတွက် mutual relation ဆိုတာရှိသေးတယ်ချီ mutual relation အဲ့ဒီဟိုဘက်ကမြားကောက်ကောက်လေးကပြထားတာအဲ့ဒီအခုပြထားတဲ့ဒီအလဲဆက်ဝိုင်းလေးမှာတခုတည်းမဟုတ်ဘူး unity ဆိုပါစို့မြင်သိစိတ်ကလေးဆိုပါစို့အဘိဓမ္မာသင်ထားတဲ့ပုဂ္ဂိုလ်တွေဆိုရင်ဒါသဘောပေါက်မြင်သိစိတ်ကလေးမှာစရသိက်9ခုပါတယ်ဆိုတော့ unity of 8 in 1ပေါ့ဗျာ8ခုကိုတစ်ခုလောက်ထားတာမြင်သိစိတ်ကလေးဟာ8ခုကိုတစ်ခုလောက်ထားတာနော်8 in 1ခုခေတ်တော့ကော်ဖီတွေတောက်နေဆိုသဘောပေါက်ပါတယ်3 in 1လို့ဟုတ်လားအဲ့တော့8 in 1အဲ့ဒီ8 in 1ကဒီသဘာဝတရား8ခုသည်အပြန်အလှန်သူတို့က sustain လုပ်အပြန်အလှန်ထောက်ပံ့ကူညီပေးနေတာကဲကြည့်စိတ်ကလေးတစ်ခုအတွက်အာယုံရှုထောင့်ကကြည့်လိုက်မယ် object ရှုထောင့်ကကြည့်လိုက်မယ်ဆိုလို့ရှင်စွမ်းအင်တတ္တိတွေဘယ်လောက်အသုံးပြုထားတော့ဆိုလို့ရှင်ကြည့်အာရမဏကြိုတင်ပြီးဖြစ်နေတာအဲ့ဒီအာယုံကကြိုတင်ပြီးတော့သူမပေါ်ခင်ကဖြစ်နေတာဖြစ်တော့ကြောင့်ပုရိခြာတာဘွန်အာလီယာပြီးတော့သူရှိနေတဲ့အခိုက်ကျေစုပြုတာဖြစ်တော့ကြောင့်အဋ္ဌိအဝိကတဒါအ ਨੇ ဆုံး
minimum number ကိုပြောတာကြည့် condition တွေဘယ်နှခုပေးထားတယ်လဲဆိုတာကိုစဉ်းစားကြည့်ကဲရှေ့ကဒါ object ရှုထောင့်ကနေကြည့်လိုက်မယ်ဆိုလို့ရှိရင်အထောက်ပံ့ဟာကြည့်၄ခုရှိနေတယ် object တစ်ခုတည်းမှာကိုပဲဟုတ်လားအာရမဏပုရိဇာတာအဋ္ဌိအဝိကတတခါ base ကနေကြည့်လိုက်အောင် base ကနေကြည့်လိုက်မယ်ဆိုလို့ရှိရင် base ကလည်းဘွန်အာလိယပဲပုရိဇာတာနေတယအဋ္ဌိအဝိကတသူကမိယာအနေနဲ့ကျေစုပြုလိုက်တာသူကပုရိဇာတာဘွန်အာလိယဒါကြောင့်မို့သူ့ပုရိဇာတာကြိုးဖြစ်နေတာနေတယအမိခံတယ်အဋ္ဌိရှိနေတုံးအဝိကတမကင်းပြောက်သိခင်ဟောဒီစွမ်းအင်နေစုပြီးတော့ support လုပ်လိုက်တာကဲရှေ့ကစိတ်ကလေးမှလည်းပဲနောက်စိတ်ကိုတွန်းပေးဖို့ရတဲ့စွမ်းအင်တွေဘယ်နှခုရှိတုံးဆိုကြည့်အနန္တရာသမနန္တရာဥပနိတယနတ္ထိဝိကတဟောအနန္တရဆိုတာ no interval ခြားထဲမှာဘာမှမခြားဘူးခုပြောက်ခုရောက်နော်ဘာထဲမှာမခြားရသမနန္တရလုံးဝမခြားဘူးဥပနိတယအကြီးသောမိယအကြောင်းတစ်ခုနတ္ထိမရှိတော့တဲ့နောက်မှခြေစုပြုတာဝိကတသူလုံးဝပြက်ပြယ်သွားမှခြေစုပြုတာနည်းနည်းလေးချမ်းနေသေးရင်ထုတ်လုပ်နိုင်သေးဘူးတဲ့နောက်ကဟောသူကလည်းဒီစိတ်ပေါ်ဝေးရအတွက်သူ chance ပေးလိုက်တာဆိုတော့ခုကဲစိတ်ကလေးတစ်ခုဟာစက္ကန့်ကိုအပုံတရားပုံတစ်ပုံတောင်မှကြာမယ်မထင်ဘူး။ဘာဖြစ်လို့လဲဆိုလက်ဖြစ်တစ်တွဲခန့်မှာဂရေ3သိန်းလောက်ဖြစ်တယ်ဆိုရဲနှုံသားနဲ့တွက်မယ်ဆိုလို့ရှင်စက္ကန့်ကိုအပုံ100လောက်အပုံ3သိန်းလောက်ပုံသွားလိုက်မယ်။ပုံပြီးတော့မှအဲ့ထဲကနေတပုံစာလောက်မိုးမင်းလောက်လေးတင်ရှိတဲ့ဒီစိတ်ကလေးဟာအထောက်ပံ့နေဘလောက်လိုးနေတယ်လဲဆိုတာကြည့် condition တွေအများကြီးထောက်ပံ့နေတာရှေ့ကနေထောက်ပံ့တယ်နော် object ဘက်ကထောက်ပံ့တယ် base ဘက်ကထောက်ပံ့တယ်နောက်ပြီးတော့ခုနတုန်းကသူ့ရဲ့ unity အတွင်းထဲမှာလည်းပဲအပြန်အလှန်ထောက်ပံ့တယ်အနည်းဆုံး၈ခုရှိရင်တစ်ခုကပစ္စည်းဆိုရင်ကျန်တာတွေကပစ္စယုပ္ပံ mutual relationအချင်းချင်းအပြန်အလှန်အဲ့ဒါလိုထောက်ပံ့ပြီးတော့ဒီစက္ကန့်လေးတစ်ခုကိုအပုံ1000အပုံ1000အပုံ3သိန်းပုံမှတပုံလောက်အတိုင်းဓာလေးလောက်တင်ကြာတဲ့စိတ်ကလေးတစ်ခုရဲ့ condition ပေါင်းဟာအများကြီးလို့ဆိုလိုတယ်အဲ့ဒါကိုပဋ္ဌာန်းတရားကနေရှင်းပြနေတာအဲ့တော့ဘုန်းကြီးတို့တွေဟာတကယ်ကိုကြီးမားတဲ့အထောက်ပံ့ကြီးနဲ့အသက်ရှင်နေရတယ်ဆိုတာကိုစဉ်းစားကြည့်သက်ရှင်မှုလွယ်သလားခက်သလားဒါပေမဲ့လူတွေကလွယ်တယ်ထင်နေတာပဲအကြောင်းတရားတွေကညီညွတ်နေသေးရင်တော့ဘာမှဖြစ်ဘူးပေါ့ဟုတ်ကလားအကြောင်းတရားတွေအခုဒီအဆောက်အုံကြီးကြည့်လေအကြောင်းတရားတွေညီညွတ်အားလုံးကစုပြီးတော့ထားရသူကလည်းသူစုထမ်းထားတော့တခုခုကသာချိုးရင်းသွားလိုက်မှဆိုရုံးဆိုပြိုကျသွားမှာပဲအဲ့ဒါလိုပဲလူရဲ့ဘဝကြီးမှာအကြောင်းတရားတွေမြောက်များစွာအစုပေါင်းထမ်းထားတာအဲ့ဒီထမ်းထားတဲ့အကြောင်းတရားတွေဟာတခုခုပြိုလဲသွားလိုက်မယ်ဆိုရင်အကုန်လုံးပျက်စီးသွားမှာသင်္ခါရတရားဆိုတာတဗ္ဗေသင်္ခါရအနိစ္စ all conditioned things are subject to impermanence အကြောင်းတရားတွေထောက်ပြီးရှင်သန်ထားတာအကြောင်းတရားတွေရဲ့အထောက်ပံ့ပေါ်မှာရှင်သန်နေရတာဖြစ်သောကြောင့်အကြောင်းတရားတွေရဲ့အထောက်ပံ့နဲ့တည်နေရတဲ့ဘဝဟာ so horrible so terrible ကြောက်စရာဘဝကြီးဆိုတာဖရာယဟန္တာတွေကဒီအမြင်ကိုမြင်ပါတယ်တဲ့ဘုန်းကြီးတို့တွေကြတော့ပျော်စရာကြီးလို့မြင်နေတာဟုတ်လားအကြောင်းတရားနဲ့အကျိုးတရားတွေဟာအပြန်အလှန်ဘယ်လိုဆက်သွယ်ပြီးတော့အကြောင်းကအကျိုးကိုဘယ်လိုထောက်ပံ့ကူညီနေတယ်ဆိုတဲ့သဘောတရားတွေကိုသိတာထင်ရှားအောင်အခြေခံအားဖြင့်ရှင်းပြီးတော့ပြောတာခုဒီတစ်ခါ
24 ပစ္စည်းရဲ့ပစ္စည်းကလေးတွေရဲ့သဘောသွားစွမ်းရည်တတ္တိလေးတွေစွမ်းအင်လေးတွေဟာတစ်ခုနဲ့တစ်ခုမတူတဲ့အနေအထားလေးတွေဒါလေးတွေကိုဆက်လက်ပြီးတော့လေ့လာကြရအောင်အလုံးသိကြတဲ့အတိုင်း24ပစ္စည်းမှာဟေတုပစ္စယောအာရမဏပစ္စယောစသဖြင့်မြတ်စွာဘုရားအောက်လိုင်းပေးတဲ့အနေနဲ့ပစ္စုဒ္ဒေတာရှုစွာရှင်းပြီးတော့ဟောကြားတယ်အဲ့ဒီပစ္စည်းလေးတွေရဲ့သဘောသွားကိုနားလည်အောင်ဘုန်းကြီးတို့ပထမလေ့လာဖို့လိုအပ်တယ်ဟေတုပစ္စည်းနဲ့ပတ်သက်ပြီးတော့အချင်းချုပ်တော့ပြောတာအသေးစိတ်လေ့လာဖို့ဆိုတာကြတော့အချိန်အများကြီးယူရမှာအခုကပင်လယ်ကမ်းစပ်ကနေရပ်ပြီးတော့ပင်လယ်ဆိုတာဒါလို့ဒီလိုပြောတာမျိုးအဲ့ဒါလောက်လေးနဲ့ပင်လယ်ကြီးကိုမြင်ဘူးတယ်လို့တော့ပြောနိုင်တယ်ပင်လယ်မြေလေးကိုနည်းနည်းမြည်ကြည့်လို့ရှင်လည်းအရသာတော့သိမယ်ပေါ့သို့တော့ပင်လယ်ထဲမှာလေ့လာစရာတွေအများကြီးရှိသေးတယ်ဆိုတာပဋ္ဌာန်းကျမ်းကြီးကလည်းအခုပဋ္ဌာန်းဆိုတာဒီလိုပဲလို့ခြေခံသဘောတရားလေးကိုရှင်းပြလိုက်တာ ਨੇ မြင်ဘူးယုံပဲကြားဘူးယုံပဲရှိအောင်မှာပဲရှစ်ဆက်လေးလာဖို့တွေကအများကြီးပဲတို့ရဲ့ဘဝပဋ္ဌာန်းနဲ့ဆက်ဆက်နေတာဆိုတာသဘောပေါက်သွားဖို့ပါကဲဟေတုပစ္စယောဆိုတာဘာကိုပြောတာလဲပါဠိစကားလုံးအနေနဲ့ဟေတုပစ္စယောစကားလုံးလေးနှလုံးရှိတယ်ဟေတုရဲ့ပစ္စယောရဲ့ဟေတုရဲ့အဓိပ္ပာယ်ကခိုင်မာတန်ဆွမ်းစေတဲ့အကြောင်းတရားမျိုးလို့ဒီလိုဆိုလို့တယ်အကျိုးတရားတွေကိုခိုင်မာတန်ဆွမ်းအောင်45လောက်ထားတဲ့အကြောင်းတရားမျိုးဟေတုလို့ခေါ်တယ်အကျိုးတရားတွေရှင်သန်နေအောင်အကျိုးတရားတွေဆက်လက်ဖြစ်နေအောင်ထောက်ပံ့ထားနိုင်တဲ့အကြောင်းတရားမျိုးကိုဟေတုလို့ခေါ်တာအဲ့ဒီလိုထောက်ပံ့ပြီးတော့ခြေဆုပြုတာမျိုးဥပမာနဲ့စဉ်းစားကြည့်မယ်ဆိုရင်သစ်ပင်ကြီးတစ်ပင်ရှင်သန်နေဖို့အခြားအကြောင်းတရားတွေလိုပါတယ်အများကြီးသို့တော်လည်းအဓိကအကြောင်းတရားဘာတော့ဆိုရင်သစ်မြစ်ဖက်ပေါ့အမြစ်ရှိနေသမျှအမြစ်ရေတောက်မြစ်ကြီးတန်မားနေသမျှကာလပတ်လုံးဒီသစ်ပင်ကြီးဟာရာသီဥတုအလိုက်အကိုင်းတွေအခက်တွေအရွက်တွေအပွင့်တွေအသီးတွေရှင်သန်ထွားကြိုင်းနေမှာဖြစ်ပါတယ်ထိုကဲ့သို့သစ်ပင်ကြီးကအရွက်အပွင့်အကိုင်းခက်အသီးတွေဖြစ်နေအောင်ဘယ်သူကထောက်ပံ့နေတာတုံးလို့မေးရင်အမြစ်ခတ်ထောက်ပံ့နေတာလို့ပြောရမှာပါအကယ်၍အမြစ်ခါတစုံတစ်ခုကြောင့်ပျက်စီးသွားပြီဆိုလို့ရှိရင်ထိုသစ်ပင်ကြီးကခြောက်သွားမှာပဲဒါလက်တွေ့မျက်မြင်သဘောအရဟေတုပစ္စည်းကိုခုနလည်းပဲသဘာဝအနေနဲ့ရှင်းပြခဲ့ပါပြီအဲ့တော့ဟေတုဆိုတာအကျိုးတရားတွေကိုရှင်သန်ထွားကြိုင်းနေအောင်ထောက်ပံ့ထားတဲ့အကြောင်းတရားမျိုးကိုဟေတုပစ္စည်းလို့ဒီလိုမှတ်ရမှာပါဟေတုဆိုတာအဲ့ဒီအကြောင်းတရားပစ္စည်းတွေကဘယ်လောက်ရှိသလဲလို့ဆိုလို့ရှိရင်6မျိုးပဲရှိပါတယ်လောဘရယ်ဒေါသရယ်မောဟရယ်မကောင်းတဲ့ဘက်ကလောဘဒေါသမောဟဆိုတာလူတိုင်းအတွေ့အကြုံရှိနေတဲ့သဘာဝတရားတွေပါကိုယ်တဏ္ဍာမှာတန်ဒိဋ္ဌိကိုယ်တိုင်တွေ့လို့ရတဲ့သဘောတရားတွေပဲ
ယံပါယံခါဆိုင်ရာအကြောင်းတရားကြောင့်လောဘတွေဖြစ်လာတာရှိတယ်ဒီလောဘဒေါသမောဟဆိုတဲ့ဒီအဆိုးတရား၃မျိုးမကောင်းတဲ့အကုသိုလ်တွေရဲ့အမြင့်၃မျိုးဟာလည်းပဲသူ့မှာလည်းဆိုင်ရာအကြောင်းတွေရှိသေးတယ်တခုတတိပြုရမှာကဘုရားရဲ့ဟောကြားချက်မှာအကြောင်းတရားတတ်လို့မရှိဘူးအကြောင်းမဲ့တဲ့အကြောင်းတရားဆိုတာလည်းမရှိဘူးအကြောင်းမရှိတဲ့အကျိုးတရားဆိုတာလည်းမရှိဘူးပြောရမယ်ဆိုရင် first cause မရှိဘူး root cause မရှိဘူး causeless cause မရှိဘူးfirst cause မရှိနိုင်ဘူး first cause ဒါကပထမဆုံးပဲသူကစတာသူ့အရင်မရှိဘူးဥပမာမဲ့ခေါ်အနေပြီးကဘာကြီးကိုဖန်ဆင်းနေဆိုခေါ်ဘသူကဖန်ဆင်းတာတော့ကြာမရှိဘူးရှာလို့မရဘူး causeless cause first cause ပဲဗုဒ္ဓဘာသာရဲ့တရားတော်မှာဗုဒ္ဓရဲ့တရားတော်မှာအဲ့လို first cause ဆိုတာမရှိဘူးဘာလို့မရှိတုံးဆိုရင်ရှာကြည့်ပေါ့ရှိတယ်မရှိဘူးကျက်ဥပဲရကျက်မရကျက်မပဲရကျက်ဥကအဲ့လိုသာတွေ့ကြည့်ကျက်မနဲ့ကျက်ဥနဲ့အဲ့ဒါဟုတ်လားနှစ်ပေါင်းများစွာဆိုးနေလဲအစတော့ရှာတွေ့မှာမဟုတ်ကျက်ဥရဲ့အစကကျက်မကျက်မရဲ့အစကျက်ဥကျက်ဥရဲ့ကျက်မအစ first cause ဆိုတာမရှိ causeless cause လည်းမရှိဘူးဘုရားတရားတော်အကြောင်းတရားဒီပင်သူ့မှာအကြောင်းတရားရှိသေးတယ်ဒါဖြင့်ပဋိစ္စသမုပ္ပါဒ်မှာမြတ်စွာဘုရားကအဝိဇ္ဇာပစ္စယသင်္ခါရလို့ဟောတယ်အဲ့ဒီအဝိဇ္ဇာ first cause မဟုတ်ဘူးလားလို့ဆိုမဟုတ်ဘူးအဝိဇ္ဇာရဲ့အကြောင်းတရားကအာတဝတယ်အာတဝနံသမုပ္ပါဒာအဝိဇ္ဇာစပဝတ္တတိအဝိဇ္ဇာအကြောင်းမဲ့ဖြစ်လာတာမဟုတ်သူ့မှာလည်းဆိုင်ရာအကြောင်းတွေရှိတယ်အဲ့တော့ဘုရားရဲ့ဒေသနာတော်အရာဘုရားဟာအကြောင်းအကျိုးကိုရှင်းပြတဲ့မှန်ကန်တဲ့အကြောင်းတရားနဲ့မှန်ကန်တဲ့အကျိုးတရားကိုရှင်းပြတဲ့ဒေသနာတော်ဖြစ်တယ်ဒါကြောင့်မို့ဘုရားရဲ့ main teaching ဘာတွေလဲလို့ပြောရင်သစ္စာ၄ပါးသစ္စာ၄ပါးဆိုတာအကြောင်းနဲ့အကျိုးရှင်းပြတာအဲ့ဒီသစ္စာ၄ပါးကိုအကျယ်ချဲ့လိုက်တဲ့အခါပဋိစ္စသမုပ္ပါဒ်ပဋိစ္စသမုပ္ပါဒ်ကိုအကျယ်ချဲ့လိုက်တဲ့အခါဟောဒီပဋ္ဌာန်း24ပစ္စည်းပဲဒီဒေသနာတော်300ဟာတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့နေတယ်သစ္စာရဲ့ပဋိစ္စသမုပ္ပါဒ်ရဲ့ပဋ္ဌာန်းရဲ့ပဋ္ဌာန်းကြတော့အပြည့်စုံဆုံးမြတ်စွာဘုရားရှင်းသွားတယ်အကြောင်းဆိုတာဒါမျိုးဟေးဆိုတာကိုရှင်းပြသွားတယ်ကဲကောင်းပြီဟေတုပစ္စယောတဲ့45လောက်တတ်တဲ့အကြောင်းတရားများဘယ်နှပါးရှိတုံးဆို6ခုရှိတယ်တဲ့လောဘဒေါသမောဟခုနပြောသလိုလောဘရှိနေသေးသည်များလောဘအတွေ့တွေတွေးနေမှာပဲစာလို့ပြောရင်တန်တမြုပ်တကနံသဓမ္မနံပဲလောဘနဲ့အပြောတွေပြောနေမှာပဲလောဘနဲ့လှုပ်ရှားမှုတွေလှုပ်ရှားနေမှာပဲတန်သမုဋ္ဌာနံသရူပနံဒေါသဖြစ်ရင်ဒေါသနဲ့ပတ်သက်တဲ့အတွေ့တွေတွေးနေမယ်ဒေါသနဲ့ပတ်သက်တဲ့အပြောတွေပြောမယ်ဒေါသနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေလုပ်နေမယ်မောဟဆိုရင်မောဟနဲ့ပတ်သက်တဲ့အတွေ့တွေတွေးမယ်မောဟနဲ့ပတ်သက်တဲ့အပြောတွေမောဟနဲ့ပတ်သက်တဲ့အလုပ်တွေလုပ်မယ်ဒါတွေကိုစာကတံတံပြုတ်ဟေတုတံပြုတ်တကနံဓမ္မနံတံသမုဋ္ဌာနံသရူပနံဟေတုပစ္စယေနပစ္စယောလို့ခေါ်တာထို့တူပဲအလောဘအဒေါသအမောဟဆန့်ကျင်ဘက်လောဘရဲ့ဆန့်ကျင်ဘက်ကအလောဘဒေါသရဲ့ဆန့်ကျင်ဘက်ကအဒေါသမောဟရဲ့ဆန့်ကျင်ဘက်ကအမောဟလို့တဘာဝတရား root of evil root of good root of unwholesome state root of wholesome state အဲ့ဒီ6မျိုးဟာဆိုင်ရာရှင်ဘက်တရားတွေကိုရှင်သန်ထွားချိုင်းအောင်ထိန်းထားပေးပြီးဆက်လက်လှုပ်ရှားနေအောင်
maintenance လုပ်ထားတဲ့သဘာဝတရားအဲ့ဒီလောဘလေးသည်လောဘဆိုတဲ့ဟိတ်တရားလေးသည်ဒီဟိတ်6ပါးတရားသည်ဟေတုပစ္စည်းတရားသည် bond together အတူတကွဖြစ်ကြတာအတူတကွဖြစ်ပြီးမှသူကလုံနိုင်တယ်အေးမနေ့ကလောဘကဒီနေ့ကလှုပ်ရှားမှုကိုလာမထိန်ဘူးဒီကနေ့လောဘကဒီကနေ့လှုပ်ရှားမှုကိုထိန်တာနော်မနေ့ကဒေါသကဒီကနေ့ဆဲတာနဲ့မဆိုင်ဘူးဒီကနေ့ဒေါသကဒီနေ့နဲ့ဆဲတာအဲ့တော့သူက bond together အဋ္ဌိရှိတဲ့အခိုက်လေးမှာခြေစွပြုတယ်ဝိကတသူကင်းကွာမသွားခင်ခြေစွပြုတယ်ဟောလောဘလေးမှာစွမ်းအင်တတ္တိတွေလောဘလေးကဆိုင်ရာသဘာဝတရားတွေကိုထိန်းထားတယ်ဆိုတဲ့နေရာမှာရှိနေတဲ့အခိုက်လေးပဲထိန်းတယ်သူမရှိတာနဲ့လူကစိတ်ပြောင်းသွားတခါတည်းပြောင်းသွားပြီလေသိထင်ရှားတာပဲစိတ်ဆိုးနေတော့ဆဲလာမောင်းလာကြိုင်လာရိုက်လာစိတ်လည်းပြေသွားပြီးကလေးတွေဆိုရင်စိတ်ဆိုးရင်ငိုးတယ်ငိုလို့မျက်ရည်တောင်မချောက်သေးဘူးရည်ချင်းရည်နေတော့ကြာစိတ်ပြောင်းသွားရင်လေမျက်ရည်ကမချောက်သေးဘူးငိုးနေတဲ့မျက်ရည်မချောက်သေးခင်အဲ့ဒီမှာရည်တာဒါမှမဟုတ်ငိုရီနဲ့ခေါ်ကြတာပေါ့နော်ငိုလိုက်ရည်လိုက်ဖြစ်တာဒါဟေတုပစ္စည်းဆိုတာခေါဏကအဋ္ဌိဆိုတဲ့အုပ်စုထဲမှာပါတယ်ရှိနေတော့မှကျေစုပြုတယ် bond together အတူတကွဖြစ်ပြီးတော့ကျေစုပြုတယ်မိယာအနေနဲ့ကျေစုပြုတယ်နေတယ reciprocal အညမညအပြန်အလှန်ကျေစုပြုတဲ့သဘောတရားအဲ့တော့ဘယ်လိုအကြံဉာဏ်ကျေစုပြုတော့ဆိုစဉ်းစားကြည့်ဒေါသလေးကြောင့်မုန်းတီးတဲ့အတွေ့တွေတွေးတယ်မုန်းတီးတဲ့အတွေ့ကြောင့်ဒေါသလေးကပိုများလာတယ်ဟောအပြန်အလှန် reciprocal ဒေါသကြောင့်မုန်းတီးတဲ့အတွေ့မုန်းတီးတဲ့အပြောမုန်းတီးတဲ့အလုပ်တွေလုပ်တယ်အဲ့ဒီအလုပ်တွေကြောင့်ပဲဒေါသကပိုမြင့်လာတယ်အရှိန် reciprocal အညမညပစ္စယောသာဇာတပစ္စယောအညမညပစ္စယောနေတယပစ္စယောတံပယုတ်တပစ္စယောလောဘလေးနဲ့ရှင်ဘက်စိတ်ကလေးတွေကခွဲလို့မရအောင်တွဲထားတာလောဘမှုစိတ်ဆိုလို့ရှိရင် generally speaking 22စေတသိက်ပေါင်း22ရှင်တယ်ဒေါသမှုစိတ်ဆိုရင်လည်းစေတသိက်22ရှင်တယ်အဲ့ဒီစေတသိက်22နဲ့ဒေါသမှုစိတ်လေးဟာခွဲလို့မရဘူး all in one ပဲသူက separate လုပ်လို့မရဘူးသူကဖွဲ့စည်းထားတဲ့ found as a one တစ်ခုတည်းအနေနဲ့ဖွဲ့စည်းထားတာဖြစ်သောကြောင့်ခွဲလို့မရဘူးအဲ့ဒါတံပယုတ်တ association ဆိုတဲ့စွမ်းအင်တတ္တိနဲ့ခြေစုပြုတယ်ဒီလိုတွဲထားတာကိုကစွမ်းအားတစ်ခုကိုရတယ်ခွဲလိုက်ရင်စွမ်းအားတွေပြတ်သွားပြီစွမ်းအင်တွေမရှိတော့ဘူးသူတို့စွမ်းအင်တွေစွမ်းအားတွေဟာတွဲထားမှရှိတာဒါကြောင့်မို့တံပယုတ်တဟာ energy တစ်ခုပဲသူအကြမ်းမြင်ပြောပြမယ်ဆိုရင်ဒေါသလေးဖြစ်လာလို့မုန်းတီးတဲ့အတွေ့တွေတွေးမယ်မုန်းတီးတဲ့အပြောတွေပြောမယ်မုန်းတီးတဲ့အလှုပ်ရှားမှုတွေလုပ်ပဲဆိုလို့ရှိရင်စွမ်းအင်တွေဘလောက်ပါလာတယ်လဲလို့ဆိုရင်ဟေတုပစ္စယောဆိုတာ45လောက်ထားတဲ့စွမ်းအင်ကတစ်ခုသာဇာတပစ္စယောဆို bond together ဆိုတဲ့စွမ်းအင်ကတစ်ခုသူတို့ဟာတကြိမ်နဲ့မွေးလို့အတူတကွဖြစ်လာတာမို့အတူတကွဖြစ်ပြီးတော့အကြောင်းနဲ့အကျိုးဆက်သွယ်နေတာမို့အညမည reciprocal နေတယ dependence တံပယုတ်တ association အဋ္ဌိ existence အဝိကတ non avoidance ဟောဒီစွမ်းအားတွေအကုန်လုံးပါနေတယ်တခုတည်းမဟုတ်ဘူးအဲ့တော့ဒေါသဖြစ်နေတဲ့အချိန်မှာပဋ္ဌာန်းပစ္စည်းတွေဘယ်လောက်ဖြစ်နေလဲကိုယ့်ရဲ့လက်တွေ့ဘဝမှာစဉ်းစားကြည့်
ဒေါသလေးဖြစ်နေတဲ့အချိန်မှာပဋ္ဌာန်းရဲ့စွမ်းအားတွေအကြောင်းတရားတွေအများကြီးဆက်ဖို့လုပ်ထားတာအဲ့ဒါကြောင့်မို့လို့စိတ်ဆိုးတာလည်းအတော်နဲ့မပြေဘူးပြေးခြင်းအကြောင်းပြောင်းအောင်ဒါတခုတည်းမဟုတ်သေးဘူးဒီလိုလောဘစိတ်ဖြစ်ဖို့ဒေါသစိတ်ဖြစ်ဖို့ဆိုတဲ့ထက်မှာ object ကလာသေးတယ် base ကရှိသေးတယ်နော်ဒါ reciprocal point လေးတွေကိုပြောတာသူ့ရဲ့ unity လေးတွေကိုပြောတာ object point ကနေကြည့်မယ်ဆိုရင်ဟောစိတ်ဆိုးစရာအာယုံစိတ်ဆိုးစရာအာယုံကိုအာရမဏပစ္စယောစိတ်ကလေးကအဲ့ဒီအာယုံမှာသွားပြီးတော့ပျော်မွေ့နေတာဒေါသဖြစ်လို့ရှင်လေဒေါသက तू မုန်းတိတဲ့အတွေးအာယုံလေးပေါ်မှာ तू ပျော်လို့ तू နေတာပဲအဲ့ဒါလေအာရမဏပစ္စယောအဲ့ဒီအာယုံလေးကကြွတင်ပြီးတော့ဖြစ်လာတာဟောဒီစိတ်မဖြစ်ခင်ဒါကြောင့်မို့ပုရိသတဘွန်အာလိယရှိနေတဲ့အခိုက်မှာယေရှုပြုလို့အဋ္ဌိမကင်းကွာခင်ယေရှုပြုတာဖြစ်သောကြောင့်အဝိကတဆိုဟော object ဘိုင်းကနေကြည့်ပြန်လို့ရှင်လေဒီပစ္စည်းတွေကနေဝိုင်းပြီးတော့ခုနဒေါသစိတ်လေးကိုထောက်ပံ့နေကြတာ base ဘိုင်းကကြည့်မယ်ဆိုလို့ရှင်ဒေါသဆိုတာဟရိယဝတ္ထုလို့ခေါ်တဲ့ base လေးရှိတယ်စိတ်ထဲနှလုံးထဲကမိပြီးတော့ဖြစ်ပေါ်လာတာဟရိယဆိုတဲ့နှလုံးသားကမိပြီးတော့ဖြစ်ပေါ်လာတာဖြစ်သောကြောင့်ဟရိယဝတ္ထုဆိုတဲ့ heart base ကျွတ်တင်ပြီးတော့ဖြစ်နေတာဖြစ်သောကြောင့်ပုရိသတမိယာအနေနဲ့စွမ်းဆောင်ပေးထားသောကြောင့်နိတ္တယရှိနေခိုက်မှာထောက်ပံ့နေတာဖြစ်သောကြောင့်အဋ္ဌိကင်းပြောင်းမသွားခင်ထောက်ပံ့တာဖြစ်သောကြောင့်အဝိကတဆိုဟောသူ့ point ကလည်းဒါတွေရှိနေပြန်ရောခုနက reciprocal point ကနေကြည့်လိုက်မယ်ဆိုရင်နော်အများကြီးပဲပစ္စည်းပေါင်းမြောက်များစွာပဋ္ဌာန်းဆိုတာတစ်ခုတည်းမဟုတ်24ပစ္စည်းဆိုတာ outline ချပြီးတော့မြတ်စွာဘုရားဟောတာအဲ့ဒီအစဉ်အတိုင်းဖြစ်တာမဟုတ်ဘူးလူရဲ့တဏ္ဍာမှာဖြစ်တဲ့စိတ်ကလေးတစ်ခုအကြောင်းတွေအများကြီးထောက်ပံ့တယ်ကဲဘုန်းကြီးတို့အဲ့ဒီအကြောင်းတွေကိုရွေးပြီးတော့ကဲဒီ point လေးတစ်ခုကနေစဉ်းစားကြည့် object point ကိုကြည့်လိုက်ဘာဖြစ်လို့ဒေါသဖြစ်တာလဲ object point ကိုကြည့်မြတ်စွာဘုရားကကြည့်ခိုင်းတာစိတ်တ ानु ပတနာကြတော့အဲ့ဒါပဲ object ကိုပြောင်းခိုင်းလိုက်တာ object ပြောင်းလိုက်လို့ရှိရင်လေ object point ကနေပြတ်သွားလို့ရှိရင်လည်းပဲခုနဒေါသဆိုတဲ့အကျိုးတရားမလာတော့ဘူးမလာဘူးဒါထွက်ပေါက်ပဲ exit ဆိုတာရှိတယ် exit မသိရင်ကိုသွားချင်တဲ့လမ်းမရောက်ဘူးဒါ highway တွေမှာဆိုရင် exit ရှိတယ်ခီးသွားလို့ရှိရင် exit ကိုမှတ်ထား exit number ဘလောက်ကထွက်ရမယ်မထွက်တတ်လို့ရှိရင်သွားရောအဲ့ဒီ highway ရေရင်ကြောကြီးထဲမှာမျောနေမှာပဲပဋ္ဌာန်းသင်ထားလို့ရှိရင်ပဋ္ဌာန်းတရားတော်ရထွက်ပေါက်သိရဒေါသဖြစ်နေပြီဘယ်ထွက်ပေါက်ကထွက်မလဲဟော object ထွက်ပေါက်ကထွက်လို့ရဘာအာယုံကိုအာယုံပြုပြီးသို့မဟုတ်အဲ့ဒီအာယုံပေါ်မှာနှလုံးသွင်းမှားလို့အတွေးမှားနေလို့ဥပမာပဲလူတယောက်ကကိုယ်ကိုဆဲတယ်လို့ပြောတယ်ဟုတ်ဆဲတာလည်းမဟုတ်ဘဲနဲ့ကိုကဆဲတယ်လို့ထင်တယ်အထင်ပေါ်မှာသို့မဟုတ်အမြင်လွဲတာပေါ်မှာဒေါသတွေဖြစ်တယ်အဲ့ဒီအထင်လွဲတာအမြင်လွဲတာတဲ့သွားတာနဲ့တပြိုင်နက်အဲ့ဒီဒေါသရှိသေးလားရှိတော့object ပြောင်းလိုက်တာပြောင်းသွားပြီလေဒါထွက်ပေါက်ပဲမြတ်စွာဘုရားကကမ္မထာအထုတ်တယ်ဆိုတာအဲ့ဒီ object တွေကိုသဘောပေါက်ဖို့ဟောတာပါစိတ်တ ानु ပတနာဆိုငါစိတ်လေးဘာဖြစ်နေတုံးကြည့်ဟာဒေါသဖြစ်နေဘာကြောင့်ဖြစ်နေတာတုံးကြည့် object ပိုင်းကိုသွားကြည့် object ပိုင်းကြည့်ငါဒါမကျေနပ်နေတာပဲဒီမကျေနပ်တာရောတကယ်မကျေနပ်เสียဟုတ်ကလားမကျေနပ်တော့ရောငါမှာအကျိုးရှိသလားစသဖြင့်ဆင်ញင်စဉ်းစားလေးလာလိုက်တဲ့အခါကျတော့အဖြေထွက်လာအဲ့ဒီအဖြေပေါ်မှာဆက်လက်သုံးသပ်လိုက်လို့ရှင်ခုနဒေါသဆိုတာမရှိတော့လောဘဖြစ်လာရင်လည်းထို့တူပဲအဲ့ဒီနီးနဲ့ပဋ္ဌာန်းပစ္စည်းတွေကအကြောင်းတရားတွေစုပေါင်းနေတဲ့ထဲမှာတစ်ခုနှုတ်လိုက်တာနဲ့ကျန်တာတွေမရှိတော့ပျောက်သွားမှာပဲလူဘဝမှာ
ဘဝကြီးတစ်ခုလုံးမှာဒီအကြောင်းတွေကိုသိလာလို့ရှင်ဘလောက်နေပျော်တော့သို့မဟုတ်ကြောက်စရာလည်းဘလောက်ကောင်းတော့ကြည့်မယ်ဆိုရင်နေပျော်တယ်ဆိုတာဘာကိုပြောတာတုံးဆိုရင်အေးကောင်းတဲ့အကြောင်းကလေးတွေဆိုးတဲ့အကြောင်းတွေသိရင်ဆိုးတဲ့အကြောင်းတွေကိုဖယ်ပြီးကောင်းတဲ့အကြောင်းတွေနဲ့အစားထိုးမယ်ဆိုနေပျော်တယ်ဘဝကြီးမှာကောင်းတာတွေကြီးအစားထိုးသွားတာကောင်းတဲ့အကျိုးတရားတွေကြီးပဲရကြည်အလောင်းတော်တွေပါရမီဖြည့်ပြီးတော့နောက်ဆုံးဖရာဖြစ်သွားတာတို့နိဗ္ဗာန်ရသွားတာတို့ဆိုအဲ့ဒီအကြောင်းတရားတွေကိုနားလည်သွားတာနားလည်သွားသည့်အတွက်ကြောင့်မကောင်းတဲ့အကြောင်းတရားတွေဖယ်ထုတ်ပြီးကောင်းတဲ့အကြောင်းတရားတွေလှုပ်သွားတာအကြောင်းတရားကသာချမ်းသာဒုက္ခတွေကိုပေးတာတဲ့ကိုယ်တိုင်ကလှုပ်ယူလို့မရပါဘူးတဲ့ဆိုင်ရာအကြောင်းတရားတွေကိုလှုပ်မှဆိုင်ရာအကျိုးတရားတွေဖြစ်နိုင်ပါတယ်ပဋ္ဌာန်းကိုနားလည်ခြင်းအပြင်အကြောင်းနဲ့အကျိုးကြနာနားလည်သွားသည့်အတွက်ကြောင့်မိမိကိုအကျိုးပြုမဲ့အကြောင်းတရားတွေကိုရွေးချယ်ပြီးတော့ကျင့်သုံးရမယ်အကျိုးမပြုတဲ့အကြောင်းတရားတွေကိုဖယ်ရှားပြစ်နိုင်ရမယ်ထွက်ပေါက်တွေကနေလွတ်အောင်ထွက်ရမယ်ကဲဟေတုပစ္စည်းဆိုတဲ့သဘောတရားအဲ့ဒါလို့ဆိုလိုတယ်ကဲအာရမဏပစ္စယောဆိုတာဟုတ်ချီအာရမဏပစ္စယောဆိုတာ a condition as an object of the conditioned state object ဆိုတာစိတ်ရဲ့ပျော်မွေ့ရာစိတ်ရဲ့နားခိုရာစိတ်ကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတစ်ခုပဲ object မပါဘဲနဲ့စိတ်ဟာဘယ်လိုမှဖြစ်မလာနိုင်ဘူးအဲ့ဒီ object တွေကဘာတွေတုံးလို့ဆိုရင်ကိုယ့်ဘဝမှာကိုကြည့်လိုက်မျက်စိကမြင်ရတဲ့ဟာ physical object လို့ခေါ်တယ်စာလို့ပြောရင်တော့ရူပယုံပေါ့ဗျာမျက်စိကမြင်ရတာဆိုလို့ရှိရင်အကုန်လုံးကာဗာဖြစ်သွားပြီနော် physical object မျက်စိနဲ့မြင်လို့ရတဲ့အရာနားကကြားရတဲ့အသံနှာခေါင်းနဲ့နမ်းရှူလို့ရတဲ့အနတ်လျှာနဲ့လျက်လို့ရတဲ့အရာသာခန္ဓာကိုယ်နဲ့ထိတွေ့လို့ရတဲ့အထိတွေ့စိတ်ထဲကကြံတွေးလို့ရတဲ့အကြောင်းအရာဟောပေါင်းလိုက်တော့6ခုဒါကိုအာယုံ6ပါးလို့ခေါ်တာဘဝဆိုတာဒါပဲလေစဉ်းစားကြည့်မျက်စိနှလုံးရှိနေတဲ့ပုဂ္ဂိုလ်ကမျက်စိဖွင့်လိုက်ရင်မြင်စရာတွေမြင်နေတာမြင်စရာမြင်လိုက်ရင်မြင်စရာဆိုတဲ့ object တစ်ခုဝင်လာတာနဲ့တပြိုင်နက်ထို object ကိုအကြောင်းပြုပြီးတော့စိတ်ဆိုတာပေါ်လာပြန်တယ်မြင်သိစိတ်ဆိုတာပေါ်လာတယ်အဲ့ဒီ object လေးကိုမြတ်စွာဘုရားကအာရမဏပစ္စယောလို့ခေါ်တာအာရမဏပစ္စယောအာရမဏဆိုတာအာဂန္တဝရမန္တိအထာတိအာရမဏလာရောက်ပြီးပျော်မွေ့ရာစိတ်ကလေးရဲ့တွေ့တဲ့နေရာစိတ်ရဲ့ပျော်မွေ့ရာစိတ်ရဲ့ဖြစ်ပေါ်ရာလို့ဒီလိုဆိုတာမြင်တဲ့အာယုံတွေ့ရင်အမြင်အာယုံလေးပေါ်မှာစိတ်ကရောက်သွားတယ်ကြားတဲ့အတန်လေးကြားလိုက်ရင်အတန်ပေါ်စိတ်ရောက်သွားတယ်အနံ့လေးရလို့ရှိရင်အနံ့ပေါ်စိတ်ရောက်သွားတယ်ရောက်မသွားဘူးလားခုချိန်ကြည့်တခုခုပြင်းထန်တဲ့အနံ့ကလေးဆိုရင်ဟောလူတိုင်းဟာဘယ်ကအနံ့လုံးဘယ်ကအနံ့လုံးဖြစ်သွားစိတ်ကအဲ့ဒီရောက်သွားအတန်ကြီးတစ်ခုခုကြားကြည့်ကြားတဲ့ဘက်ကိုလူတွေအကုန်လုံးအာယုံစိုက်သွားမယ်စိတ်ရောက်သွားအဲ့ဒါကိုအာရမဏအာခန္တဝလာပြီးတော့စိတ်ဟာမလာတော့လည်းပဲအဲ့ဒီဘက်ကိုရောက်သွားတတ်တယ်လို့ဆိုလိုတယ်မျက်စိကမြင်လိုက်ရင်မြင်တဲ့အာယုံပေါ်မှာစိတ်မရောက်ဘူးလားရောက်သွားတယ်နားကကြားလိုက်ရင်ကြားတဲ့အတန်ပေါ်မှာနှာခေါင်းကနာရလို့ရှိရင်နာရတဲ့အနံ့ပေါ်မှာရှာကအရသာခံလိုက်လို့ရှိရင်ချိုးတဲ့ခြင်းနဲ့စက်တဲ့ခါတဲ့ပေါ်မှာရောက်သွားတယ်ခန္ဓာကိုယ်ကအထိတွေ့ရင်ညံ့ညောတယ်မာကြောတယ်ဆိုတဲ့ဟာအထိတွေ့ပေါ်မှာလည်းစိတ်ကရောက်သွားတယ်စိတ်ကူးနေတဲ့အခါမှာလည်းပဲထိုစိတ်ကူးရာအာယုန်တစ်ခုပေါ်မှာစိတ်ရောက်သွားတယ်အဲ့ဒီအာယုန်တွေဟာဒီစိတ်ဖြစ်ဖို့ရာအတွက်အကြောင်းတရားတွေဖြစ်သောကြောင့်အာရမဏပစ္စယောတဲ့ဒါမပါဘဲနဲ့စိတ်လုံးဝမဖြစ်ဘူးတဲ့အဲ့ဒါကိုမြတ်စွာဘုရားဟောလက်တွေ့ဘဝမှာကြည့်လေကိုယ်ဘာနဲ့နေအာရမဏပစ္စယောတွေနဲ့ကြီးပဲလေအာရမဏပစ္စယော
မျက်စိမိတ်ထားရင်မျက်စိကမမြင်ဘူးဒါပေမဲ့နားကြမှာနားပိတ်ထားရင်လည်းနှာခေါင်းအနံ့ရပဲနှာခေါင်းမှာပိတ်ထားအနံ့မရဘူးဆိုရှာကရမရှိဘူးဆိုလို့ရှိရင်ခန္ဓာကိုယ်အထိတွေ့အဲ့ဒါလိုမှမဟုတ်ဘူးမျက်စိရောနားရောနှာခေါင်းရောဘာမှမလုပ်ဘူးမျက်စိလေးမှိတ်ပြီးဟောတွေးနေအောင်မှတွေးနေရင်အာယုံအဝင်နေပြန်အတွေးအာယုံပေါ်မှာစိတ်ကရောက်နေတယ်အဲ့ဒါကိုအာရမဏပစ္စယောတဲ့နော်အာရမဏပစ္စယော a condition as an object of condition state စိတ်တွေကိုခုနကပြောထားတဲ့အထက်မှာစိတ်စေတသိက်ရုပ်အဲ့ထဲမှာသင်္ခတတရားဆိုတာသင်္ခတတရားမှန်တယ်များအကြောင်းတရားတွေကထုတ်လုပ်ထားလို့ဖြစ်ပေါ်လာတဲ့တရားတွေအဲ့ဒီတရားတွေကိုဟောဒီအကြောင်းတရားတွေကထုတ်လုပ်နေတယ်လို့မြတ်စွာဘုရားဟောလို့အဲ့ဒီအာရမဏပစ္စယောဟာလည်းပဲများသောအားဖြင့်ရှိနေတုံကျေစုပြုတာမရှိတဲ့အခါမှာလည်းရှိခိုက်ကိုကျေစုပြုတယ်လို့ဆိုရတယ်ရှိနေတဲ့အခိုက်မှာကျေစုပြုတယ်ရှိတဲ့အခါကျေစုပြုတယ်ဆိုရင်မရှိတဲ့အခါကျေစုမပြုဘူးဆိုတဲ့အဓိပ္ပာယ်လည်းရတယ်ဆိုတော့အတန်ကြီးကြားနေတယ်ကြားလိုက်တဲ့အခိုက်မှာထိုကြားတဲ့အာယုံပေါ်မှာစိတ်ရောက်သွားတယ်အဲ့ဒီကြားခိုက်အတန်တဲ့ဒီစိတ်ရောက်သွားဖို့အတွက်ကျေစုပြုနေတယ်အခိုက်ကလေးတွေမှာဒါမို့အဋ္ဌိပစ္စယောအာရမဏအဋ္ဌိအတန်ကအရင်ဖြစ်လာတာဖြစ်သောကြောင့်ပုရိသတာပစ္စယောအတန်ကြားပြီးမှစိတ်ကပေါ်လာတာအဲ့တော့ဘွန်အာလိယစိတ်ကနောက်မှပေါ်တာအတန်ဒီဘွန်အာလိယပုရိသတာအဲ့ဒီအတန်ကြားပြီးတဲ့အခါမှာစိတ်ပေါ်တယ်အဲ့ဒီအတန်ဒီရှိနေခိုင်းမှာစိတ်ကိုဖြစ်ပေါ်စေတာဖြစ်သောကြောင့်အဋ္ဌိပစ္စယောမကင်းကွာရင်ဖြစ်ပေါ်တာဖြစ်သောကြောင့်အဝိကတပစ္စယောလို့ဆိုဟောဒီ energy တွေပါဝင်ပြီးတော့ဆောင်ရွက်ထားတာတဲ့ဒါအာရမဏပစ္စည်းနဲ့ပတ်သက်တဲ့အချင်းချုပ်အဓိပတိပစ္စယောဆိုတာတော့ condition of the predominates over its condition and state လွှမ်းမိုးကြီးစိုးတဲ့လွှမ်းမိုးကြီးစိုးထားတဲ့အကြောင်းတရားမျိုးကိုအဓိပတိလို့ခေါ်တယ်အဓိပတိပစ္စည်းကိုနှစ်မျိုးခွဲတယ်အာယုံလို့ဆိုတဲ့ object ကလည်းပဲလွှမ်းမိုးကြီးစိုးနိုင်တယ်ကြည့်တချို့အာယုံကလူကိုလွှမ်းမိုးထားတဲ့အာယုံမျိုးရှိတယ်တာမန်အာယုံလည်းရှိတယ်လွှမ်းမိုးထားတဲ့အာယုံလည်းရှိတယ်နော်အာယုံတိုင်းဟာလူစိတ်ကိုမလွှမ်းမိုးဘူးတာမန်ပဲဥပမာနေ့စဉ်တွေ့နေတဲ့အာယုန်တွေကစိတ်ကိုမလွှမ်းမိုးဘူးတခါတရံတွေ့လို့တခါတွေ့တဲ့အာယုန်တွေကြတော့စိတ်ကိုလွှမ်းမိုးထားတာရှိတယ်အဲ့ဒီစိတ်ကိုလွှမ်းမိုးထားတဲ့အာယုန်မျိုးကြတော့အာရမဏဓိပတိပစ္စည်းလို့ခေါ်တယ်အာယုန်ထဲမှာလဲအာရမဏဓိပတိပစ္စည်းကအာရမဏပစ္စည်းနဲ့သွားပြီးတော့တူတဲ့ object တစ်ခုပဲလွှမ်းမိုးနိုင်တဲ့အာယုန်တစ်ခုသည်စိတ်ကိုလွှမ်းမိုးထားတယ်ချုပ်ကင်ထားတယ်တာမန်မြင်စရာရှိလို့မြင်လိုက်တာတို့တာမန်ကြားစရာရှိလို့ကြားလိုက်တာမျိုးမဟုတ်ဘူးသူကစိတ်ကိုလွှမ်းထားတယ်အဲ့ဒါကြတော့အဓိပတိပစ္စယောနောက်သဟဇာတဓိပတိဆိုတာရှိသေးတယ် bond together အတူတကွဖြစ်နေတဲ့တရားတော်တွေကိုအတူတကွဖြစ်နေတဲ့စိတ်အခြေအနေတွေကိုလွှမ်းမိုးထားနိုင်တယ်အဲ့ဒါကဘာတွေတုံးဆိုဆန္ဒလူရဲ့စိတ်ဆန္ဒဒီလေဒီကနေ့ပဋ္ဌာန်းတရားနာမယ်ဆိုပြီးတော့လာတယ်နာခြင်းတယ်ဆိုတဲ့ဆန္ဒအရင်ဖြစ်တယ်နာခြင်းတယ်ဆိုတဲ့ဆန္ဒကြောင့်မို့လို့လူကဒီရောက်လာဆန္ဒကချီးဆိုးလိုက်တာခေါ်တယ်အဲ့ဒါဆန္ဒကစိတ်စေတသိက်အလုံးတွေကိုလွှမ်းထားလိုက်တာလွှမ်းထားသည့်အတွက်ကြောင့်ရုပ်ခန္ဓာကြီးပါဒီရောက်လာအောင်ဆွဲယူလိုက်တာဆန္ဒဆိုတဲ့သဘောတရားကအင်မတန်မှစွမ်းအားရှိတယ်လူတွေဟာစိတ်ဆန္ဒပြင်းပြလာပြီဆိုလို့ရှိရင်ဘာမှမဆိုလုံးနိုင်တယ်ဒါကြောင့်မို့သူကဘာမှမဆိုလုံးနိုင်တဲ့ဆန္ဒမျိုးကြတော့အဓိပတိလို့ခေါ်တယ် predominate စွမ်းအင်ကြီးတစ်ခုကြီးမားတဲ့စွမ်းအားကြီးတစ်ခုဆွဲအားအင်မတန်မှကောင်းတယ်ဒါကြောင့်မို့ဆန္ဒဝတ္တောဂိဏမကမ္မနာသိစတိဆန္ဒရှိရင်နဲ့မအောင်မြင်တာမရှိဘူးလို့ဒီလိုဆိုကြတယ်ဆန္ဒ makes the impossible possible
နော်စန္ဒဆိုတဲ့တရားဟာမဖြစ်နိုင်တာကိုဖြစ်အောင်လုပ်တယ်ဒါစန္ဒ makes the impossible possible မဖြစ်နိုင်တာကိုဖြစ်တယ်ကြည်စန္ဒကြီးလာတယ်ဆိုလို့ရှိရင်ဂေါရမမြတ်စွာဘုရားအလောင်းတော်ကြည့်သူမိတာဘဝသူမိတာဆိုတာနေတဲ့ဉာဏ်မဟုတ်ဘူးအလွန်ဉာဏ်ကြီးတဲ့ပုဂ္ဂိုလ်အဘိညာဉ်တွေဘာတွေရတကောနဲ့အဘိညာဉ်တဲ့ပုဂ္ဂိုလ်ဒီပင်ကရာမြတ်စွာဘုရားထံကတရားလေးနာလိုက်တာနဲ့သူယန္နာဖြစ်သွားအဲ့လောက်ထိအောင်သူဉာဏ်ရှိတယ်သို့တော့သူ့ရဲ့စန္ဒကတရားနာပြီးယန္နာဖြစ်ဖို့မဟုတ်ဘူးဘုရားဖြစ်ခြင်းသူလိုပဲဘုရားဖြစ်မယ်ဒီပင်ကရာလိုပဲဘုရားဖြစ်ပြီးတော့တတ္တဝါတွေကိုကယ်တင်မယ်ဆိုတဲ့စန္ဒအဲ့ဒီအချိန်မှာဘုရားလောင်းရဲ့စန္ဒဘုရားဖြစ်ဖို့ဘလောက်ကြီးမားသလဲဆိုတာကိုအထက်ကရာရှင်းပြထားတယ်ဥပမာလေးတစ်ခုနဲ့နှိုင်းရှင်းပြစัจ java လာကြီးတစ်ခုမှာတဲ့မီးကြီးတွေရဲနေတဲ့မီးကြီးတွေအပြစ်ထည့်ထားအမတန်မှာစัจ java လာဆိုတာနဲတဲ့အကျယ်ဝန်းကြီးမဟုတ်ဘူးเนาะအဲ့ထက်မှာမီးကြီးကဲတွေထည့်ထားပြီးတော့တစုံတစ်ယောက်ကနေပြီးဟောဒီမီးကြီးပုံကြီးကိုဒီတိုင်းဖနှက်မပါဘာမှမပါပါနဲ့အဲ့ပါဖြတ်ပြီးသွားနိုင်လို့ရှင်မင်းဟိုဘက်ရောက်ဖျားဖြစ်မယ်ဆိုသွားမှာရဲ့စန္ဒအဲ့လောက်ပြင်းတယ်လို့ပြောတာเนาะအဲ့ဒါလို့စန္ဒပြင်းလို့ကောရမြတ်စွာဘုရားရဲ့အလောင်းတော်သူမိတာဟာဒီပင်ကရာမြတ်စွာဘုရားထံမှာဗျာဒိတ်ရတာဒီစန္ဒကြီးစိုးမှုဟာကြည်စန္ဒကြီးပြီဆိုလို့ရှိရင်လောဘကိုလည်းဖယ်ရှားပြစ်နိုင်တယ်သူကလောဘတဲ့အစမ်းထွက်တယ်ရှိသမျှပစ္စည်းတွေလှူတာလေးဥမာမဲ့သိန်းပေါင်း100လှူတယ်မနေ့ကဆိုသိန်းနေ100နော်လှူကြတာကဲလောဘကဘာတတ်နိုင်တော့လောဘအနေနဲ့ဆိုမလှူဘူးသိန်း100哦သိန်း1000လည်းမလှူနိုင်ဘူးလောဘရှိနေလောဘကိုလှူခြင်းတဲ့ဆန္ဒကဖြတ်တောက်ပလိုက်တော့လောဘဘာမှမတတ်နိုင်ဘူးစန္ဒကြီးလာပြီဆိုလို့ရှိရင်အကုန်ဆွတ်လွတ်နိုင်တဲ့လူတွေမှာအဲ့ဒါဟာအဓိပတိပစ္စည်းလို့ခေါ်တာအဲ့ဒီဟာအဓိပတိပစ္စည်းတဲ့စန္ဒဟာပြင်းထန်တယ်လို့ပဲစွမ်းအားရှိတယ်လို့ predominate ကြီးစိုးနိုင်တယ်လို့ပဲဝိရိယကလည်းကြီးစိုးနိုင်တယ်တချို့ကြတော့သိချိုးစားတယ်အောင်မြင်ပေါက်ရအောင်ချိုးစားတယ်လောကီစီးပွားလည်းလောကီစီးပွားမှုလောကုတ္တရာပညာလည်းလောကုတ္တရာပညာမှုကြီးပွားဖို့ရအတွက်ကြိုးစားတယ်မနေမနာကြိုးစားအားထုတ်တယ်အဲ့ဒီဝီရိယထက်သန်လာပြီဆိုရင်ကျန်တာတွေကအကုန်လုံးသူ့နောက်ကကြီးပဲအကုန်လုံးသူကရှေ့ကသွားတာဝီရိယပြင်းထန်လာပြီဆိုရင်လည်းဝီရိယကအဓိပတိဖြစ်လာတယ်အဲ့ဒါကိုအဓိပတိပစ္စယောလို့ခေါ်တာ effort makes the impossible possible လုံးလဝီရိယဟာလည်းပဲမဖြစ်နိုင်တာဆိုတာမရှိဘူးအလုံးဖြစ်တာကြီးပဲဝိရိယဝတ္တောကိဏ္ဏမကမ္မနာသိစတိလို့ပြောတာဝိရိယကိုရှေ့တန်းတင်လိုက်တာထို့တူပဲလူရဲ့စိတ်ဓာတ်ဟာလည်းစွမ်းအားအမတန်ထက်တယ်အဓိပတိပစ္စည်းတတ်တယ်လူရဲ့စိတ်စွမ်းအားဟုတ်တာပေါ့လူရဲ့စိတ်စွမ်းအားကြောင့်ဒီရုပ်ကြီးဟာပါလာတာကြည့်လေဘာနဲ့တဲလာတပည့်တော်ကားနဲ့လာတာဆိုကားပေါ်ရောက်အောင်စိတ်စွမ်းအားနဲ့တက်တာနော်ကားနဲ့လာတယ်ဆိုရင်စိတ်စွမ်းအားနဲ့လာရတာအဓိကစိတ်စွမ်းအားပဲစိတ်မပါရင်ကားရှိလည်းမလာပါဘူးစိတ်စွမ်းအားဒီဘလောက်ဝေးဘလောက်ခက်ဟုတ်လားဘတ်စကားဘယ်နှဆင်းစီရရောက်လာတာပဲရောက်လာတယ်ဟောဒီတရားပွဲကိုရောက်လာဒါဘာကြောင့်တော့စိတ်ပဲစိတ်စွမ်းအားကတက်ဆောင်လာခဲ့တာအဲ့တော့စိတ်ဟာအဓိပတိဖြစ်လာပြီဆိုလို့ရှိရင် dominate လုပ်နိုင်တယ်ဒါကိုအဓိပတိပစ္စယောလို့ပြောတာနောက်တစ်ခုဝိမာန်တစဉ်းစားဉာဏ် investigation အဲ့ဒီစဉ်းစားဉာဏ်ကလည်းပဲစိတ်စွမ်းအားလို့ပဲသူကလည်းကြီးစိုးထားနိုင်တယ်အဲ့ဒီဝိမာန်တဆိုတာစဉ်းစားဉာဏ်နဲ့စွမ်းအားပေါ်မှာကြည့်ပြီးလှုပ်တဲ့နဲ့မလှုပ်တဲ့မှုဆိုတာစဉ်းစားဆုံးဖြတ်ပြီးလှုပ်တဲ့မီလို့စဉ်းစားဆုံးဖြတ်လိုက်တာနဲ့သိတာနဲ့တပြိုင်နက်ဘာမှမရှောင်လှုပ်တာဝိမာန်တအသိဉာဏ်နဲ့စဉ်းစားပြီးလှုပ်ပြီးဆိုလို့ရှိရင်နောက်လှည့်မချီတော့ဘူးသူကဒါကြောင့်မို့ investigation makes the impossible possible ပဲဒါအဓိပတိ၄ပါးလို့ခေါ်တယ်
အဲ့ဒီအဓိပတိ၄ပါးသန္တာဝီရိယစိတ်တာဝိမာန်တအဓိပတိ၄ပါးအဲ့ဒီအဓိပတိ၄ပါးရဲ့စွမ်းအားဟာဘလောက်ထက်သလဲလို့ဆိုရင်သူတို့ကိုအဋ္ဌိပါဒလို့လည်းခေါ်တယ်အဋ္ဌိဆိုတာအစွမ်းတကူပါဒအကြောင်းတရားတွေအစွမ်းတကူထက်လာဖို့အတွက်လည်းပဲဟောတာတွေအကြောင်းတရားတွေပဲတဲ့အဋ္ဌိပတ်၄ပါးကိုမြတ်စွာဘုရားကဟောတယ်လေအာနန္ဒာတဲ့အဋ္ဌိပတ်၄ပါးကိုစနစ်တကျလေ့လာပွားများထားလို့ရှိရင်တဲ့အသက်ကိုတောင်ဆွဲဆန့်ထားလို့ရတယ်ခုခေတ်တော့ဟုတ်လားလူအတော်နဲ့အသက်မထွက်အောင်ဆိုပြီးဆိုလူကုတ်တဲ့ထိုးတာမြတ်စွာဘုရားကအဋ္ဌိပတ်၄ပါးကိုပွားပြီးတော့ဘုရားလည်းအသက်ကိုဆွဲဆန့်ထားတာ10လမြတ်စွာဘုရားဟာဆိုပါစို့သက်တော်80ပြည့်သက်တော်80ပြည့်ဖို့10လအလိုဝေသာလီမြို့နာကဝေလူဝရွာဆိုဝါကတ်လိုက်တာနဲ့တပြိုင်နက်မြတ်စွာဘုရားမှာယောဂရတယ်အဲ့ဒီယောဂကအလွန်ပြင်းထန်တဲ့ယောဂ incurable ကုစားလို့မရတဲ့ယောဂကုမရတော့ဘူးဆရာဝန်လက်လွတ်လိုက်ပြီဆိုတဲ့ယောဂမျိုးပဲဘုရားမှာအဲ့ဒီယောဂဖြစ်တယ်မကုပဲထားလိုက်လို့ရှိရင်ကုလို့တော့မရဘူးတာမန်နည်းနဲ့ကုလို့မရဘူးမြတ်စွာဘုရားမကြခင်ပဲပြိဋိဘံဆံသွားမှာပဲသို့တော့မြတ်စွာဘုရားကလုပ်ငန်းတစ်ခုလုပ်เสียကြမ်းနေသေးတယ်သူ့အသက်ကိုနှမျောလို့မဟုတ်ဘူးဘုရားမှာအသက်ကိုတွေ့တာလည်းမရှိဘူးသေချင်တာလည်းမရှိဘူးလောကလူတွေကတချို့ကအသက်မနှမျောဘူးသေချင်တယ်ဆိုတဲ့လူကစိတ်မမှန်ဘူးအဲ့ဒါနေချင်တယ်ဆိုတဲ့လူကလောဘသေချင်တဲ့လူဆိုတာစိတ်မမှန်တဲ့လူပဲအဲ့ဒါယဟန္တာတွေကြတော့နေချင်တာလည်းမဟုတ်သေချင်တာလည်းမဟုတ်ဘူးသူ့ဘာသူသဘာဝသိသွားမြတ်စွာဘုရားကတော့သူအသက်ကိုနှမျောလို့မဟုတ်ဘူး10လတော့ငါထိုင်းရအောင်မသေးအောင်10လတော့အသက်ကိုဆွဲဆန့်ထားဘာဖြစ်လို့တော့လှုပ်เสียတစ်ခုကြမ်းလုပ်ငန်းတစ်ခုကြမ်းနေတယ်သူပဋ္ဌာဆိုတဲ့ပြပိုက်ကြီးကနောက်10လကြာမှအတိညာဉ်ရင့်ပြီးတော့ဖះစီလာမှာဒီကြားထဲမှာခေါ်လို့လာမှာမဟုတ်ဘူးဒီသူကဒီကြားထဲမှာတရားဟောလဲနားလဲမှာမဟုတ်ဘူးအဲ့တော့သူပဋ္ဌပြပိုက်ကြီးအတွက်ဖះကနေပြီး10လအသက်ကိုဆွဲဆန့်ထားတာဘာနဲ့ဆွဲဆန့်တုံးဆိုခုပြောတဲ့အဓိပတိ၄ပါးနဲ့ပြန်ဆွဲဆန့်လိုက်တာအဋ္ဌိပတ်၄ပါးဆိုပြီးသန္တာဝီရိယဝိမာန်တစိတ်တအတိညာနဲ့စဉ်းစားကြည့်လိုက်တယ်ဝိမာန်တမြတ်စွာဘုရားရဲ့စိတ်ဆောင်းအားတွေပြန်ပြေးလာတယ်လုံလဝီရိယတွန်းအားနဲ့တမဘတ်စွမ်းအားတွေနဲ့နောက်ဆုံးအနေနဲ့သူပ္ပတ္တကြီးကိုတရားရှင်းပြီးတော့ပြောဖို့ရှိတယ်သူပ္ပတ္တကြီးနှုတ်ဖို့ဆိုရင်လွဲသွားလိမ့်မယ်ငါတရားမနာရရင်သူကတန်တရားထဲသွားလိမ့်မယ်ဆိုတဲ့မဟာကရုဏာတော်မြတ်စွာဘုရားက10လပြန်ထိန်းလိုက်တယ်ရှင်အာနန္ဒာကိုအဲ့ဒါကြောင့်ပြောတာအာနန္ဒာအဋ္ဌိပတ်၄ပါးကိုပွားထားမယ်ဆိုရင်ကြာကြာနာနာပွားထားတဲ့ပုဂ္ဂိုလ်ဟာအသက်တန်းစိတ်အောင်လူရဲ့သက်တမ်းစိတ်အောင်သို့မဟုတ်သက်တမ်းကြော်သည်ထိအောင်နေလို့ရတယ်တဲ့အဲ့လိုမိန့်ခဲ့တာရှိတယ်ဘုရားမြတ်စွာဘုရားဆက်ဆံပြီးနောက်ဆုံးကဆုံလာပြီးနေကြတဲ့အခါပြိဋိဘံပြုမဲ့ညောင်ဆောင်မောင်လျှောင်းဆက်ရင်သူပ္ပတ္တကြီးအဲ့ကျမှရောက်လာလေညတကောင်နီးကနေမှရောက်လာမနေ့ပြိဋိဘံဆံတော့မယ်ဆိုidea ကအဲ့ဒီချိန်ကျမှပေါ်တာသူကလည်းဒီပြင်ချိန်ခေါ်ရင်လာမှာမဟုတ်ဘူးသူ့စိတ်ထဲမှာဘလို့ပေါ်လာအေးရန်ကောရမခဏညပြိဋိဘံဆံတော့မှာလေနေ့ပန်ကြမှာဆိုရင်တော့မတွေ့ဘူးလောကဖျားဆိုတာအမတန်ရှားတယ်ပွင့်ဖို့ငါမှလည်းတန်တရားတွေရှိတယ်ငါတော့မေးဦးမှပဲဆိုစိတ်ကူးပေါ်လာအဲ့ပေါ်လာလို့သူညကြီးရောက်လာပြီးတော့တွေးချင်ပါတယ်လို့လာတွေးခွင့်တောင်းတာဘယ်ရှင်အာနန္ဒာတွေးခွင့်ပြုမလို့ရှင်အာနန္ဒာကဘုရားရဲ့ PA ပဲသူက PA တွေးခွင့်ပြုမင်းဒုက္ခမပေးပါနဲ့ဘုရားဟောမှာယောဂတဲနေဒုက္ခမပေးနဲ့မြတ်စွာဘုရားကကြားတယ်အာနန္ဒာလွတ်လိုက်ပါဘုရားကဒီအချိန်စောင့်နေရှာတာသူခင်ဗျလွတ်လိုက်ပါဆိုတော့မှကဲမင်းဘုရားခွင့်ပြုပြီးဝင်သွားဆိုပြီးတော့ဟိုကြတော့မေးတယ်လေသူက
ဘာသာတရားကိုတီထောင်တဲ့ဆရာကြီးတွေတဲ့သူတို့ပြောတဲ့အတိုင်းဟုတ်သလားမဟုတ်ဘူးလားတဲ့ဆိုတော့ဘုရားကမင်းအဲ့ဒါတွေမေးမနေနဲ့အချိန်မရှိဘူးတဲ့ငါရှင်းရှင်းပြောမယ်တဲ့မဂ်ခင်၈ပါးအကျင့်တရားမရှိတဲ့သာသနာမှာဘယ်တော့မှနိဗ္ဗာန်လမ်းကြောင်းဆိုမရှိဘူးမဂ်ခင်၈ပါးမရှိရင်သောတာပန်ဆိုတော့မဖြစ်ဘူးသဂရဂံမဖြစ်ဘူးအနာဂံမဖြစ်ဘူးယန္တာမဖြစ်ဘူးမဂ်ခင်၈ပါးဆိုတဲ့လမ်းစဉ်မရှိတဲ့သာသနာတကယ်သာသနာမဟုတ်ဘူးငါ52နှစ်လုံးဘဝခရီးဖြတ်တန်းလာတဲ့အချိန်မှာ insight knowledge လို့ဆိုတဲ့ဝိပဿနာကျင့်စဉ်ကိုထုတ်ဖော်ဟောနိုင်တဲ့ဘာသာတစ်ခုမှမရှိဘူးမြတ်စွာဘုရားအဲ့မှာအတိတ်လဲဟောတယ်52နှစ်ဆိုတာဘုရားတောထွက်လာပြီးတရားကျင့်တာ6နှစ်ဘုရားဖြစ်တာ45နှစ်ပေါင်းလိုက်တော့52နှစ်အဲ့ဒီ52နှစ်အတွင်းမှာဝိပဿနာကျင့်စဉ်ကိုဟောနိုင်တဲ့ဆရာတယောက်မှမရှိဘူးဘုရားသာသနာလွဲဘယ်သူမှမဖော်ထုတ်နိုင်သေးဘူးလို့ဆိုတာအဲ့ဒီဝိပဿနာကျင့်စဉ်မဂ်ခင်၈ပါးဆိုတာမပါဘဲနဲ့တော့ဘယ်သူမှနိဗ္ဗာန်လမ်းကိုမရောက်နိုင်ဘူးလို့ဒီလိုဟောတာပါအဲ့ဒါနဲ့သုဘတ္တကြီးဟာချက်ချင်းconvert လုပ်ပြီးတော့ဘုရားဘာသာပြောင်းပြီးထိုညပဲသင်္ကန်းဝတ်ပြီးတရားထုတ်တာဘုရားပြိဋိဘံမဆန်ခင်လေးကရဟနာဖြစ်သွားတာသူနောက်ဆုံးတစ်ပတ်အဲ့ဒီအတွက်အသက်ကိုဆွဲဆန့်ထားတာဟောဒီအဓိပတိပစ္စည်းနဲ့ပါပဲနော်စွမ်းအတ္တိဟာလေ့ကျင့်ထားရင်ပို့အစွမ်းထက်တယ်တာမန်ဆိုရင်တော့သိအစွမ်းမထက်ဘူးပေါ့လေ့ကျင့်ပေးထားရင်အစွမ်းထက်တယ်တဲ့ဒါအဓိပတိပစ္စယောနော်အနန္တရပစ္စယောသမဏန္တရပစ္စယောဒီနှစ်ခုကအလားတရံတူလို့ပေါင်းပြီးတော့ပြောအနန္တရဆိုတာ non enter ပဲဘာမှမချားကွယ်ဘူးဓမ္မအနေထားအချိန်ကာလအနေထားရှေ့ပိုင်းကဖြစ်ပြီးပြတ်သွားတဲ့သဘာဝတရားတစ်ခုပြက်ပြီးချုပ်သွားတဲ့သဘာဝတရားတစ်ခုသည်နောက်ထပ်ပေါ်ဖို့ရာအတွက်အကြောင်းအထောက်ပံ့ပေးတယ်ခုနနတ္ထိအုပ်စုတွေကအနန္တရဆိုတာမရှိတော့မှခြေစုပြုတာမရှိဘူးဆိုတာလဲရှေ့ကကပ်ပြီးမရှိတာကိုပြောတော့ဟိုးကဘေးကဘာကမရှိခဲ့တာပြောတာမဟုတ်ဘူးရှေ့နားလေးကကပ်ပြီးမရှိတာကိုပြောတာနော်စိတ်မှာ process ရှိတယ်ဘုန်းကြီးတို့ဘဝမှာတေချာကြည့် mental process ရ material process ကြီးနဲ့တွားနေတာစိတ်အစဉ်တွေကတစ်လုံးတစ်ခုပြီးတစ်ခုသွားနေတာရုပ်ကလည်းပဲထို့တူပဲတစ်ခုပြီးတစ်ခုသွားနေတာဘာနဲ့ဥပမာတူတော့ဆိုရင်နတိသောတောဝိယမြစ်ထဲကရေတွေစီးနေတယ်လို့ပဲတဲ့ဒီပဇာလာဝိယဖျောင်းနိုင်မီလေးထွန်းထားတဲ့အခါအဲ့ဒီမီးတောက်ကလေးလိုပဲတဲ့မီးတောက်လေးကနှိမ့်ဆင်သွားတာလေမီးတောက်လေးကမီးစာကိုခန့်ကုန်အောင်လုပ်တယ်စီကိုခန့်အောင်လုပ်တယ်နော်မီးစာကိုတိုးအောင်လုပ်တယ်စီကိုခန့်အောင်လုပ်တယ်အမှောင်ကိုပယ်ဖြောက်တယ်အလင်းကိုယူတယ်ဟောအကြောင်း၄ခုနဲ့သူကတဖြည်းဖြည်းနှိမ့်ဆင်သွားတာဖျောင်းနိုင်မီးလေးတာမန်ကြည့်ရင်တော့ထွန်းထတာခုနကတော့ထွန်းတာခုလည်းလင်းနေတော့မဲ့လို့ထင်တာမဟုတ်ဘူးနှိမ့်ဆင်နေတာနော်ဘုန်းကြီးတို့တွေလည်းဒီတိုင်းကြည့်ရင်အိမ်မှာဒီတိုင်းထိုင်နေတာဘာမှမလုပ်ဘူးလို့ထင်တယ်တဖြည်းဖြည်း getting older and older နော်ဖျောင်းနိုင်မီးလေးလို့တိုးလာနေတာနော်တိုးလာနေတာအေးအဲ့ဒီသဘောလေးတွေရှေ့ပိုင်းကဖြစ်သွားတဲ့အရာတွေနောက်ပိုင်းကပေါ်ဖို့အတွက်အခွင့်အလမ်းလေးတွေပေးပြီးတော့သွားတာအဲ့ဒါကိုအနန္တရပစ္စယောသမဏန္တရပစ္စယောအခွင့်အလမ်းမပေးဘဲနဲ့နောက်ကဘလို့မှမဖြစ်နိုင်ဘူးကဲဘုန်းကြီးတို့တွေစဉ်းစားကြည့်ဟောဒီခမ်းမကြီးတဲ့ဝင်လာတဲ့အခါလမ်းလျှောက်တဲ့အခါခြေလမ်းပေါင်းဘယ်လောက်လျှောက်ရတော့30လောက်ခြေလမ်းရတယ်သို့မဟုတ်50လောက်လှမ်းရတယ်ဆိုပထမခြေလမ်းပျောက်သွားမှဒုတိယခြေလမ်းရောက်တာပထမခြေလမ်းကရှိနေတုံးပဲဆိုဒုတိယခြေလမ်းလှမ်းလို့ရပါမလားမရဘူးပထမခြေလမ်းပြီးတာဟာဒုတိယခြေလမ်းအတွက်ပဲဒုတိယခြေလမ်းကတတိယခြေလမ်းအတွက်ပဲတတိယခြေလမ်းစတုထခြေလမ်းအတွက်ပဲဩရှေ့ကပျောက်သွားရှေ့ကပျောက်သွားမှရှေ့ရောက်တာအနုဘုဆိုဒီနားပဲထရောက်နေမှာပေါ့ရှေ့တိုးလို့ရမှာမဟုတ်ဘူးအေးအနန္တရပစ္စယောဆိုအဲ့လိုကပ်ပြီးတော့ချုပ်ပြီးခြေစုပြုတ်နေတာထောက်ပံ့ပထမခြေလမ်းမပါဘဲနဲ့ဒုတိယခြေလမ်းဖြစ်နိုင်
အဲ့တော့ပထမခြေလမ်းသည်ချုပ်ပြောက်ပေးခြင်းဖြင့်ဒုတိယခြေလမ်းပေါ်ပေါက်ဖို့အတွက်အခွင့်အရေးပေးတယ်အဲ့ဒါကိုအနန္တရပစ္စယောနတ္ထိမရှိတဲ့နောက်ခြေစုပြုတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာနော်အဲ့ဒါမရှိတဲ့နောက်မှာခြေစုပြုတာတွေအဲ့ဒါတကယ်ကိုဘုရားရဲ့ condition တွေက meaningful တွေပဲเนาะဒါတွေကိုတချို့က condition လို့တောင်မထင်ဘူးဒါတကယ် condition တွေပဲအကယ်၍သာပထမခြေလမ်းကြီးက maintain ဖြစ်နေမယ်ဆိုလို့ရှိရင်ဒုတိယခြေလမ်းလှမ်းလို့မရဘူးလေပထမခြေလမ်းဒုတိယခြေလမ်းလှမ်းတယ်ပထမခြေလမ်းပျောက်သွားရင်ဒုတိယခြေလမ်းရောက်လာတာပဲလေအဲ့ဒါသဘာဝတရားတွေမှာလည်းပဲဒီတိုင်းပဲပထမစိတ်ပျောက်သွားရင်ဒုတိယစိတ်ပေါ်လာတယ်ဒုတိယစိတ်ပျောက်သွားရင်တတိယစိတ်ပေါ်လာတယ်အဲ့ဒါလို့ non interval ခြားထဲမှာဘာမှမခြားကွယ်ပဲနဲ့ခြေစုပြုပြီးတော့တွန်းအားတွေကိုပေးသွားတယ်တဲ့အဲ့ဒါအနန္တရပစ္စယောသမဏန္တရပစ္စယော a condition that precedes without the interval it is condition state ဒီလိုဆိုလို့ရတယ်နောက်တစ်ခုကျတော့သဟဇာတပัจจယောတဲ့သဟဇာတပစ္စည်းဆိုတာcondition born together ဒီအကြောင်းတရားသည်အကျိုးတရားကိုတပြိုင်နက်ထုတ်လုပ်တဲ့အကြောင်းတရားတဲ့နော်အကြောင်းတရားကအရင်ဖြစ်နေတာမဟုတ်ဘူးအကြောင်းတရားဖြစ်တာနဲ့တပြိုင်နက်အကျိုးတရားတွေကပေါ်လာတယ်မိထွန်းလိုက်ရင်မိတောက်ကလေးလှုပ်လိုက်ရင်ကြည့်အလင်းရောင်သည်မိရဲ့အကျိုးလို့ပြောရမယ်အမှောင်ပြောက်သွားတာလည်းအလင်းကြောင်ပြောက်သွားတာဖြစ်သောကြောင့်အကျိုးလို့ပြောရမယ်မိတောက်ကလေးဘွားကနေပေါ်လာတာနဲ့တပြိုင်နက်အလင်းရောင်ကလည်းဘွားကနေပေါ်လာတယ်အမှောင်ကလည်းပြုတ်ခနဲ့ပြောက်သွားတယ်ဟောတူတူပဲထားတယ်တပြိုင်နက်ဖြစ်တာ born together အကြောင်းနဲ့အကျိုးသည် born together သာဇာတပစ္စယောဘယ်သူမှနောက်ကျတာမဟုတ်ဘူးဘယ်သူမှရှေ့မရောက်ဘူးတဲ့ဟောတဘာဝတရားတွေဘုန်းကြီးတို့တဏ္ဍာမှာဖြစ်ပေါ်နေတဲ့စိတ်တွေဟာ unity တစ်ခုတည်းမှာသူက molecule အနေနဲ့စုထားတဲ့ unique ကလေးတစ်ခုအနေနဲ့ဖြစ်လာတဲ့တရားတွေဟာအပြန်အလှန်ကျေစုပြုနေတာဖြစ်သောကြောင့်အဲ့ဒီတရားတွေဟာပေါ်လိုက်တာနဲ့တပြိုင်နက်အပြန်အလှန်ကျေစုပြုနေကြတယ်တူတူဖြစ်တယ်တူတူပြတ်တယ်အဲ့ဒီသဘောတရားကိုသဟဇာတလို့ခေါ်တယ်သဟဇာတပစ္စယောအညမညပစ္စယောအညမညပစ္စယောဆိုတာ reciprocate တူတူဖြစ်တဲ့သဘာဝတရားတွေဟာတချို့ဟာတစ်ဖက်သက်ကျေစုပြုတာရှိတယ်တချို့ကအပြန်အလှန်ကျေစုပြုတာရှိတယ်အညမညကြတော့အပြန်အလှန်ကျေစုပြုဥပမာမဲ့လေးချောင်းတောက်စပွဲကြီးချီပေါ့လေးချောင်းတောက်စပွဲကြီးဟာခြိတောက်လေးချောင်းဟာတစ်ခုနဲ့တစ်ခုဆက်ပုတ်လုံနေကြတယ်တစ်ချောင်းချိုးပြလိုက်ပါလားအဲ့ဒီစပွဲကြီးငြိမ်မလားငြိမ်မှု reciprocal ဆိုတာအဲ့ဒီသဘောမျိုးအပြန်အလှန်ထောက်ကူပြုနေကြတာအဲ့ဒါဟာအညမညသဘောတရားအထက်ကရာမှာ၃ချောင်းတောက်နဲ့ဥပမာပေးထားတယ်နော်၃ချောင်းတောက်တစ်ချောင်းပြုတ်သွားရင်ကျန်တဲ့၂ချောင်းဘယ်လိုမှ balance မဖြစ်တော့ဘူး၃ချောင်းတောက်ဒီကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဘာမှအရေးမပါဘူးလို့ထင်ကောင်းထင်လိမ့်မယ်သို့တော့တစ်ချောင်းပြုတ်သွားရင်ကျန်တဲ့နှစ်ခုကတည်ငြိမ်မှုမရှိတော့ဘူး condition ဆိုတာအဲ့ဒါတွေကိုပြောတာပါဒါအညမညပစ္စယောနိတယပစ္စယောဆိုတာစပ်ပုတ်လောက်တာမိယာအနေနဲ့စပ်ပုတ်လောက်ခုတရားနာပရိသတ်တွေ flow ပေါ်မှာထိုင်းနေကြ flow ကစပ်ပုတ်လောက်ထားတာ flow မရှိရင်ပြုတ်ကျသွားမှာပေါ့နော်ထိုင်းစရာတွေကလူတွေကိုစပ်ပုတ်လောက်နေတာမြေကြီးကစပ်ပုတ်လောက်ထားတယ်တစ်ပင်နေရက်တီနေအောင်ဘယ်သူကစပ်ပုတ်လောက်မြေကြီးကလောက်ထားဟော PowerPoint မှာအခုလိုမြင်နေအောင်နောက်ခံ background ကြီးကစပ်ပုတ်လောက်ထားနောက်ခံ background မရှိရင်ဒါတွေမြင်လို့မရဘူးနိတယပစ္စယောဆိုတာအဲ့ဒါမိယာအနေနဲ့ကျေစုပြုတယ်လို့အဓိပ္ပာယ်ပြောတာဒါနိတယပစ္စယောအဲ့ဒီ PowerPoint ဒီနောက်ခံပိတ်ကားသည်စလုံးလေးတွေကိုပေါ်နေအောင်ယက်တီထားနိုင်အောင်ကျေစုပြုနေတာအဲ့ဒါကိုနိတယပစ္စည်းလို့ခေါ်တယ်တစ်ပင်နေရာမြေကြီးပေါ်မှာမှီပြီးတော့ပေါက်နေကြတယ်မြေကြီးကနိတယပစ္စည်းလို့ခေါ်တယ်အမှီပေးထားတာနော်မြေကြီးမရှိရင်သူတို့ယက်တီလို့မရဘူးအဲ့ဒါကိုနိတယပစ္စယော
ဥပနိဒယပစ္စယောကြတော့ strong support strongly support အဲ့ဒီဥပနိဒယပစ္စယောကလည်း၃မျိုးရှိတယ်သူကရှေ့ကနေပြီးတော့ကြိုတင်ဖြစ်နေပြီးတော့ object အနေနဲ့ခြေဆုပြုတာကြတော့အာရမဏုပနိဒယလို့ခေါ်တယ် object ကလည်းပဲခုနကတော့ strong object လွှမ်းမိုးထားနိုင်တဲ့အဓိပတိလို့လွှမ်းမိုးထားနိုင်တဲ့အာယုံမျိုးကြီးစိုးထားတဲ့အာယုံမျိုးကြတော့အာရမဏုပနိဒယလို့ခေါ်တယ်ရှေ့ကနေပြီးတော့ကြိုတင်ပြီးတော့ဖြစ်နှင့်ပြီးချုပ်ပြောက်သွားပြီးအခွင့်အလမ်းပေးတာကြတော့အနန္တရူပနိဒယလို့ခေါ်တယ်။ဉာဏ်နဲ့စွမ်းအားကြီးမားတဲ့အထောက်အကူတွေကြတော့ပကတုပနိဒယလို့ခေါ်တယ်။အဲ့ဒီပကတုပနိဒယဆိုတာကြတော့အလုံးကိုကပါဖြစ်တယ်။ဝေသားဟာလည်းပကတုပနိဒယပဲတစ်ပင်တွေဟာလည်းပကတုပနိဒယပဲပုဂ္ဂိုလ်ဟာလည်းပကတုပနိဒယရဲ့ဘုန်းကြီးတို့တွေလေကြည့်လေမွေးဖွားလာဒီကနေစပြီးအသက်50 60 80 80နေကြတာဘယ်သူကထောက်ပံ့အာဟာရထောက်ပံ့အစာနေပြီးတော့ဒီအသက်ကိုထောက်ပံ့ပေးထားတာအဲ့တော့ဒါပကတုပနိဒယပဲဘဝမှာယတ္တိနာကဲအစာမစားပဲနေကြည့်ပါလားယတ္တိလို့ရဘူးအဲ့ဒါအစာသည်ပကတုပနိဒယပစ္စည်းပဲစွမ်းအားတစ်ခုဒါတွေမကဘူးအချင်းချင်းမိသားစုအမေအဖေနဲ့သားသမီးတွေသားလိမ္မာသမီးလိမ္မာဆိုအမေစိတ်ချမ်းသာပို့ပြီးတော့အသက်ရှည်အဖေစိတ်ချမ်းသာပို့ပြီးတော့အသက်ရှည်ပုဂ္ဂလောပိပကတုပနိဒယပစ္စေနပစ္စယောပုဂ္ဂိုလ်ကလည်းပကတုပနိဒယတတ္တိပဲစွမ်းအားရှိတယ်သားလိမ္မာသမီးလိမ္မာတွေနဲ့တွေ့ရတော့မိဘတွေကစိတ်ချမ်းသာပြီးအသက်ရှည်ကြတယ်တရားဓမ္မနှလုံးသွင်းနိုင်ကြသားဆိုသမီးဆိုနဲ့တွေ့တဲ့ကြမြန်မြန်သေးတယ်စိတ်ညစ်ပြီးတော့အဲ့ဒါပကတုပနိဒယကောင်းတဲ့ပုဂ္ဂိုလ်နဲ့ကောင်းလို့ရှင်ပေါင်းရလို့ရှင်လူကောင်းဖြစ်ပြီမကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းရတာမကောင်းတဲ့လူဖြစ်သွားတယ်တဏ္ဍာနာနိတဏ္ဍာမုသောနာနိမုသောဆိုပုဂ္ဂလောပိပကတုပဥပနိဒယပစ္စေနပစ္စယောလို့မြတ်စွာဘုရားဟောထားတာရှိတယ်အဲ့ဒါတွေကပကတုပနိဒယ strong condition strong support အဲ့တော့လောကမှာလိုက်ကြည့်လိုက်လို့ရှင်24ပစ္စည်းကလွတ်တာတခုမှမရှိဘူးတခုတည်းလဲခြေဆုပြုတာမဟုတ်အများကြီးပစ္စည်းတွေကအကုန်လုံးစုပေါင်းပြီးခြေဆုပြုတယ်ခုနပြောတဲ့ဟို PowerPoint မှာပြထားတဲ့ဟာအတိုင်းပဲပဋ္ဌာန်းဆိုတခုတည်းမဟုတ်အားလုံးကစုပေါင်းပြီးတော့ condition တွေအများကြီးကစုပြီးတော့အကျိုးလေးတစ်ခုကိုထမ်းထားတာနော်ပုရိဇာတပစ္စယောဘွန်အာလိယကြိုတင်ပြီးတော့မှဖြစ်ပြီးခေါဏက object တွေဟာကြိုတင်ပြီးတော့ဖြစ်လာတယ် base တွေဟာကြိုတင်ပြီးတော့ဖြစ်လာတယ်ဖြစ်လာပြီးတဲ့နောက်မှာဆိုင်ရာစိတ်ဆွမ်းအားတွေကိုကျေစုပြုနေတယ်ပုရိဇာတပစ္စယောနောက်ပစ္ဆာဇာတပစ္စယောဘွန်လိတ်တာနောက်မှမွေးဖွားလာပြီးတော့ကျေစုပြုတယ်ခေါဏကပြောခဲ့တဲ့ဥပမာလိုပဲစားရမယ်ဆိုတဲ့အာသာလေးနဲ့အသက်ရှည်မျောလင်းချက်ကလေးနဲ့အသက်ရှည်လင်းတာလေးတွေရဲ့ခန္ဓာကိုယ်ဟာစားရတော့မယ်ဆိုတဲ့အတွေးလေးနဲ့သူခမများဆာလောင်မှုကိုမွတ်သိပ်ဆာလောင်နေတဲ့အနေထားလေးကိုထိန်းထားနိုင်တယ်ပေါ့သေမသွားဘူးပေါ့နော်စားချိန်တန်တော့သူတို့စားရတာပေါ့အဲ့ဒါကိုဆိုလိုတယ်အသေးဝနပစ္စယောဆိုတာ repeating conditionသူကထပ်တလဲလှုပ်လာတဲ့အခါကျတော့ experience တွေက strong ဖြစ်လာပို့ပြီးတော့ strong ဖြစ်လာစာကြက်တဲ့အခါကျတော့တစ်ခေါက်တည်းကြက်ရုံမရဘူးခဏထကြက်ပါများတယ်ဟုတ်လားပရိတ်ကြီးတွေပါဠိတွေရကြလို့ဆိုပြီးတော့တစ်ခေါက်ဖတ်နေတိုင်းဖတ်သွားရင်ကနေနောက်ကျတော့အလွတ်ရွတ်နိုင်တယ်နောက်ကျမစင်စားပဲနဲ့ခုဆိုနမောတတအိယာနှုတ်ပြီးနမောတတရွတ်စားမှဆိုမှောင်အောင်ရွတ်နိုင်ပါပြီအာသေးဝနနှုတ်ကိုကစွမ်းအားတွေဖြစ်သွားတယ်စွမ်းအားတွေကအဲ့ဒီဘာကိုရောက်သွားတယ်စွမ်းအားဆိုတာလေ့ကျင့်ပါများရင်စွမ်းအားရတယ်အာကစားသမားတွေချီပေါ့လေ့ကျင့်ပေးနေတာအဲ့လိုပဲအာသေဝနပစ္စည်းကဒီလိုလေ့ကျင့်ပါများတဲ့ခါကျတော့ရှေ့ဟာနဲ့နောက်ကဟာနဲ့ရှေ့ဟာစွမ်းအားတွေတက်သွားပညာအရေးချင်းတွေလည်းကြည့်လေမူလတန်းမှာသင်ခဲ့လို့အလယ်တန်းမှာသင်လို့ရတာအလယ်တန်းမှာသင်ခဲ့လို့
အထက်တန်းမှာသင်လို့ရတာအထက်တန်းမှာသင်ခဲ့လို့ University level မှာသင်လို့ရတာဟောပညာတွေကလည်းအဲ့ဒါလိုသွားအာသေဝနပစ္စည်းနဲ့တတ္တိအဲ့ဒီအာသေဝနဆိုတာလေရှေးကဖြစ်ခဲ့တဲ့တွန်းအားတွေမို့ तू ကလည်းနတ္ထိပဲမရှိတဲ့နောက်မှာယေရှုပြုတာရှိနေတော့ယေရှုပြုတာမဟုတ်ဘူးမရှိတဲ့နောက်မှာယေရှုပြုတာလေအာသေဝနစွမ်းအားတွေကာမပစ္စယောတဲ့ဒါကတော့ဘုရားဘာသာတွေကံကံကြီးအကြောင်းကိုပြောနေကြတာပေါ့ကာမပစ္စယောဆိုတဲ့နေရာမှာနှစ်မျိုးရှိတယ်သဟဇာတကမ္မတဲ့နာနခဏိကကမ္မသဟဇာတကမ္မဆိုတာစေတနာလေးဟာ universal တဗ္ဗစိတ်တသာဒရဏစေတသိက်စိတ်အားလုံးနဲ့ရှင်ပြီးတော့ဖြစ်တဲ့စေတနာလေးကိုသဟဇာတကမ္မလို့ခေါ်တယ်နာနခဏိကကမ္မဆိုတာကုသိုလ်အကုသိုလ်နဲ့ရှင်တွဲလာတဲ့တွန်းအားလေးစေတနာလေးကိုခေါ်တယ်အဲ့ဒီနာနခဏိကကမ္မကြတော့အခုဘုရားဘာသာတွေပြောနေတဲ့ကံကံဤအကျိုးဆိုတဲ့ထဲကကံကိုပြောတာနာနခဏိကကမ္မမကောင်းတာတွေလုပ်လို့ရှိရင်ထိုမကောင်းတဲ့အကျိုးရတယ်ကောင်းတာလုပ်လို့ရှိရင်ကောင်းတဲ့အကျိုးရတယ်ဆိုတာနာနခဏိကကမ္မတဲ့ကိုလုပ်တဲ့လုပ်ရက်တွေက reaction ပဲတုံ့ပြန်လာတာဒါပုံမှန်ပဲကိုလုပ်တဲ့လုပ်ဟာတွေကကိုယ့်ပေါ်မှာစွမ်းအားတွေကတုံ့ပြန်တတ်တဲ့သဘောရှိတယ်အဲ့ဒီလိုတုံ့ပြန်လာတဲ့အကျိုးတရားတွေကိုပဲကံဤအကျိုးလို့ဒီလိုပြောတာအဲ့ဒီဟာကကဘာပေါင်းဘလောက်ချာသူကတုံ့ပြန်နိုင်တယ်သဟဇာတကမ္မကြတော့အဋ္ဌိနဲ့ဆိုင်တယ်ရှိနေတုံးမဲ့သူကအကျိုးပြုတယ်နာနဂဏိကကမ္မကြတော့နတ္ထိနဲ့ဆိုင်တယ်မရှိတော့မှသူကခြေစွပြုတယ်ဟိုလူတယောက်ဟာအတိတ်ဘဝတုန်းကအကုသိုလ်တွေလုပ်ခဲ့တယ်ဒီဘဝမှာကုသိုလ်ကံအရှိန်လေးနဲ့လူလာဖြစ်တယ်အကုသိုလ်တွေကလိုက်ပြီးတော့နှိပ်စက်တယ်လူဘဝရောက်ကြတဲ့ကယောဂာနဲ့မွေးကြတဲ့ကဟုတ်လားဆရာဝန်နဲ့ပြရတယ်မရှိဘူးယောဂာနဲ့ဖြစ်လာတဲ့ပုဂ္ဂိုလ်တွေသို့မဟုတ်မွေးကြတဲ့မျက်စိပါမလာဘူးတဲ့နာကန်းလာတယ်နဲ့ဆိုတော့ဖြစ်လာအကုသိုလ်တွေကလည်းအကျိုးပေးတာအဲ့ဒါမျိုးကနာနခဏိကကမ္မလို့ခေါ်တယ်နောက်ပြီးတော့ဝိပါကပစ္စယောဆိုတာဒါတော့ဝိပဿိတ်တွေအကျိုးတရားတွေအကျိုးစိတ်တွေအကျိုးစိတ်တွေဟာအတိတ်ဘဝကကံရဲ့စွမ်းအားကြောင့်ဖြစ်ရတာဖြစ်သည့်အတွက်ကြောင့်သူတို့ကတိတ်ပြီးတော့ action မရှိဘူးဖြစ်လာလို့ရှင်ကြည့်လေညအိတ်နေတဲ့အချိန်မှာဘာစိတ်တွေဖြစ်တယ်တော့ဘဝင်စိတ်ဖြစ်တယ်လို့ပြောတယ်အဘိဓမ္မာအိတ်နေတဲ့အချိန်မှာငြိမ်းမနေဘူးလားဝိပဿစိတ်တွေကြီးဆိုရင်အဲ့လိုငြိမ်းနေတာကံရဲ့အချိုးအဲ့ဒီစိတ်အစဉ်ဟာရှိတယ်ဆိုရင်ပဲရှိနေတာသူကဘဝင်စိတ်တွေကအဲ့ဒါလိုနေတာနော်ဒါဝိပါကပစ္စယောလို့ဒီလိုခေါ်တယ်နောက်တစ်ခုကအိန္ဒြိယပစ္စယောဆိုတာကပုရိသတာနဲ့တချို့ဟာတူတယ်တချို့ဟာသဟဇာတာနဲ့တူတယ်တချို့အိန္ဒြိယပစ္စည်းက၃မျိုးရှိတယ်ပုရိသတိန္ဒရိယတဲ့သဟဇာတိန္ဒရိယရူပစီဝိတိန္ဒရိယဆိုပြီးတော့သူကအိန္ဒြေ22ပါးကိုခေါ်တာဒါတွေကြတော့နောက်ပိုင်းမှာအသေးစိတ်လေ့လာဖို့လိုတယ်အိန္ဒြိယဆိုတာ controlling faculty ဆိုပါစို့သဘောပေါက်အောင်ပြောမယ်ဆိုရင်စက္ခုပတရယုတ်ကလေးဟာဒါအိန္ဒြိယပစ္စည်းပဲသူကဘသူ့ကိုလွှမ်းမိုးကြီးစိုးထားတော့ဆိုရင်အမြင်သိစိတ်ကလေးကိုလွှမ်းမိုးကြီးစိုးထားတယ်ဘယ်လိုလွှမ်းမိုးကြီးစိုးထားတော့ဆိုလို့ရှိရင်ဆိုပါစို့မျက်စိကမှုံနေလို့ရှိရင်အရာရာမြင်ပြီးမြင်တယ်လို့ပြောနိုင်ပါမလားပြောနိုင်ဘူးအဲ့ဒါဘသူကထိန်းထားတော့ဆိုဟောဒီမျက်စိကသွားထိန်းတာစိတ်ကိုဆိုပါစို့မှုံဝါးဝါးရှိနေတဲ့မှန်ကိုကြည့်လို့ရှိရင်မှန်ထဲမှာပေါ်တဲ့ရုပ်တည်ကြည်လင်ပြတ်သားမှုရှိပါမလားအဲ့ဒါဘသူကထိန်းနေတာတော့မှန်ကထိန်းနေတာဟုတ်ကလားမှန်ရဲ့ condition ကအမြင်အာရုံကိုထိန်းမထားဘူးလားထိန်းထားတယ်အဲ့ဒါမျိုးလိုပဲမျက်စိရဲ့အမြင်အာရုံကြည်လင်မှုမကြည်လင်မှုသည်အသိစိတ်ကိုသွားထိန်းတယ်အဲ့ဒါကိုပြောတာအိန္ဒြိယဆိုတာ faculty controlling faculty တဲ့စိတ်အခြေအနေတွေဟာမတူဘူးကြည်လင်ပြတ်သားတာ ਨੇ နားအကြားလည်းထို့တူပဲနှာခေါင်းကအနံလည်းထို့တူပဲရှားရဲ့အရသာခံမှုကလည်းထို့တူပဲခန္ဓာကိုယ်ရဲ့ထိတွေ့မှုကလည်းထို့တူပဲစိတ်ရဲ့ကြံစည်တွေးတောမှုကလည်းပဲထို့တူပဲတဲ့သူ့ရဲ့စွမ်းအားပေါ်မှာမူတည်ပြီးတော့ကြည်လင်မှုမကြည်လင်မှုသွားတာတဲ့
ဒါဟာ controlling faculty လို့ခေါ်တယ်နော်သူကလည်းရှိနေတုန်းကျေစုပြုတာဖြစ်လို့ကြွတင်ပြီးတော့ဖြစ်ပေါ်လာပြီးကျေစုပြုတာဖြစ်လို့ပုရိသတိန်တရိယဉာဏ်နဲ့ဝေဒနာတို့ဘာတို့ခံစားချက်တွေကလည်းပဲစိတ်ကိုတနည်းအားဖြင့် control လုပ်ထားတာဖြစ်သောကြောင့်သူတို့ကြတော့ born together သဟဇာတိန်တရိယအနေနဲ့သွားတာဒါဣတရိယပစ္စယောရူပစီဝိတိန်တရိယဆိုတာအသက်သဘောမျိုးရုပ်ခန္ဓာမှာရှိတဲ့နောက်မေဃပစ္စယောတဲ့ဒါကလမ်းကြောင်းအနေထားမျိုးသူကလမ်းကြောင်းဖော်ပေးတဲ့သဘောမေဃပစ္စည်းဆိုတာလမ်းကြောင်းဖော်ပေးတာလမ်းဆိုတာအဲ့ဒီပေါ်လျှောက်သွားလို့ရှိရင်တော့သူ့ရဲ့ destination ရောက်မှာပဲ destination ကိုလမ်းဖော်ပေးတယ်အဲ့ဒါလည်း condition တစ်ခုပဲဆိုပါစို့ဒီစိတ်မျိုးဒီအတွေးမျိုးကိုထားမယ်ဆိုလို့ရှိရင်အဲ့ဒီအတွေးအဲ့ဒီအတိတို့ရဲ့အဲ့ဒီစိတ်တို့ရဲ့လမ်းဆုံးကိုရောက်သွားမှာပဲသူကတည်သွားတာသူကတည်သွားတာမေဃပစ္စည်းဆိုတာလမ်းကြောင်းပေးသွားတာသူကလမ်းကြောင်းပေးသွားတာဒီအတွေးမျိုးတွေးလို့ရှိရင်ဒီလမ်းဆုံးကိုရောက်တယ်ဆိုတာအဲ့ဒီလမ်းဆုံးရောက်အောင်ဘယ်သူကတည်သွားတော့ဆိုခန္ဓာတမ္မာသင်္ကပ္ပမိစ္ဆာသင်္ကပ္ပဆိုတဲ့ဒီဝိတက်ကနေပြီးတော့တည်သွားတာသူ့ကိုမေဃပစ္စည်းလို့ခေါ်တယ်လမ်းကြောင်းပေးသွားတဲ့ပစ္စည်းလို့ဒီလိုပြောတာနောက်တစ်ခုကဇာနပစ္စယောဇန်ဆိုတာကတော့ဒီအာယုန်တစ်ခုကိုစူးစိုက်ရှုနေဖို့အတွက်စိတ်မှာစွမ်းအားတွေပေးတဲ့ condition တစ်ခုဇန်တရားအထုတ်ထားတဲ့မကဘူးဒေါသဖြစ်နေလို့ရှိရင်လည်းဒီမကျေနပ်တဲ့ဟာကထိုအာယုန်ကိုအမြဲတမ်းရှင်တွဲပြီးတော့ဆင်ခြင်သုံးသပ်နေတာဖြစ်သောကြောင့်သူ့ကိုလည်းဇန်လို့ခေါ်တယ်နော်အကုသိုလ်ဇန်လို့ခေါ်တယ်နောက်တစ်ခုတံပယုတ်တပစ္စယောဆိုတာစိတ်နဲ့စေတသိက်ရှင်တွဲနေတဲ့သဘောကိုပြောတာဝိပယုတ်တပစ္စယောဆိုတာစိတ်နဲ့ရုပ်ဘုန်းကြီးတို့မှာ body နဲ့ mind နှစ်ခုရှိတယ်ဒီနှစ်ခုသည်တူတူတွဲနေတော့လည်းပဲ associate မဖြစ်ဘူးတဲ့ရေနဲ့စီဟာတူတူတွဲထားတော့လည်းပဲ mix ဖြစ်မသွားဘူးထို့တူပဲရုပ်နဲ့နာဟာလည်းပဲ mix ဖြစ်မသွားဘူးတဲ့ line နှစ် line နဲ့ mental process နဲ့ material process ရုပ်ဖြစ်စဉ်ကြီးနာမ်ဖြစ်စဉ်ကြီးဒီနှစ်ခုစလုံးတွဲသွားနေပေမဲ့သူတို့နှစ်ခုဒီ mix ဖြစ်မသွားဘူးအဲ့ဒါဝိပယုတ်တပစ္စယောတို့အဲ့ဒီလိုမဖြစ်တာလဲသူ့ရဲ့စွမ်းအားတစ်ခုပဲတဲ့နော်ဝိပယုတ်တပစ္စယောနောက်ဟာကြတော့အဋ္ဌိပစ္စယောနတ္ထိပစ္စယောဆိုတာရှင်းခဲ့ပြီးပြီအဋ္ဌိဆိုတာအကြောင်းတရားနဲ့အကျိုးတရားနှစ်ခုဖြိုင်တူရှိနေတဲ့အချိန်မှာအကျိုးပြုတာနတ္ထိပစ္စယောဆိုတာအကြောင်းတရားတွေချုပ်ပြောက်သွားမှအကျိုးတရားပေါ်လို့ရတာနတ္ထိပစ္စယောအဋ္ဌိပစ္စယောနဲ့နတ္ထိပစ္စယောနဲ့ဝိကတပစ္စယောဟာသဘောချင်းတူတူပဲဝိကတဆိုတာလုံးဝကင်းပြတ်သွားတဲ့အခါမှခြေစုပြုတာနည်းနည်းလေးကြမ်းနေလို့မရဘူးเนาะလုံးဝရှေ့ကအကြောင်းတရားသည်လုံးဝချုပ်ငြိမ်းသွားတဲ့အခါမှခြေစုပြုတယ်ဒါလည်းပဲခုနကအဋ္ဌိနတ္ထိကအနန္တရသမဏန္တရတို့လိုပဲနတ္ထိနဲ့ဝိကတကနောက်အဝိကတဆိုတာတော့အဋ္ဌိပစ္စည်းနဲ့တူတူပဲလို့အလုံးပေါင်းလိုက်တဲ့အခါကျတော့ဒါ24ပစ္စည်းပဋ္ဌာန်းတရားတော့အရာဘုန်းကြီးတို့ရဲ့ daily life နေ့စဉ်ဘဝကိုယ့်ရဲ့ဘဝမှာပဋ္ဌာန်းတရားနဲ့လက်တွေ့ဆင်ခြင်သုံးသပ်ကြည့်မယ်ဆိုလို့ရှိရင်ဟောဒီအကြောင်းတရားတွေဟာဒုဘဝကိုကြီးစိုးပြီးလွှမ်းမိုးအုပ်ချုပ်နေတာပါလားလို့အကြောင်းတရားတွေကိုသဘောပေါက်လာလို့ရှိရင်မကောင်းတဲ့အကြောင်းတရားတွေကိုတို့ဖယ်ရှားမယ်ကောင်းတဲ့အကြောင်းတရားတွေကိုတို့ဖန်တီးယူမယ်ဖန်တီးယူခြင်းဖြင့်ကောင်းကျိုးချမ်းသာတွေကိုတို့ရနိုင်တယ်လို့ကိုယ်စီသဘောပေါက်ပြီးပဋ္ဌာန်းတရားတော်အတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း